ีเต็มล่ะไม่ติดโอ้ไปทัวร์อย่างนี้ทีว่าสีก็ไม่ติดโอ้ขะเหมยเลยเปียนามเมจี้ฤตะเถิมเหลูจีนเนาะขะหน้าเราไปแม็กกันมีซ่อมขะเนี่ยพี่เนี่ยไอ้นี่บ่โคบักก็บ่ป่วยหมดตีสาวิ่งจ่อป่วยเลยเฮ้ฮะตีตีสาบ่ป่วยลูกน่ะโอ้ตีสาก็ป่วยหล่มนะตีสาป่วยตับไอ้ป่วยมาบลูแฟชั่นนี่แหละตับเลยสรเอาอะเหี้ยซ้องตะทิอยู่นี่ตีจินเนาะอ๋อโหสายพ่วงป่วยตีสายพ่วงป่วยเข้าเด้โอ้ขะเหมยเลยสายพ่วงป่วยเว้ยเปียสายพ่วงป่วยไอ้สายจ้องไม่บ่โอ้สายจ้องอะยิ้มมาไม่จริงอ่ะตีสามาอะยิ้มจริงอ่ะลิหิဆိုင်ဝင်ဝဲဆိုင်ကြောင်းမိတာရေးမကြည့်ဘူးဟုတ်ရဘလို့ဟာပါလိဒီမှာဖျားရှိမှခုတာဘီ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 ဟာပါပါခါမိုင်းစမိုင်းစအရင်ချောပဲနော်အင်တာဗျူးလေးလုပ်ချင်လို့ရလားဟုတ်ကဲ့ရပါရှင်ဟိုလေးဟိုမောင်လေးကိုအရင်လုံးဖြည့်ပေးလိုက်မယ်နော်မဟုတ်ဘူးလေမိုင်းဟိုကျွန်တော်တို့အရင်ရောက်တာလေးမိုင်းရဲ့ဟုတ်ပါတယ်ဒါမဲ့လေဟိုမောင်လေးကအစောကြီးကဖုန်းဆက်ပြီး booking လုပ်ထားလို့ဩမိုင်းရတယ်ဗျာကျွန်တော်တို့အရင်ဖြည့်ပေးလိုက်ပါအဲကျွန်တော်တို့ကဟိုဘက်ပွဲကူးရမှာမလို့ပါနော်မိုင်းနော်ဟုတ်ပါလေဟိုဘက်အရင်သွားပြူလိုက်ပါလားရသူတူရင် interview ရှင်လို့ရဩဩကျေရရမိုင်းသွားမိလိုက်ပါမာကြီးတို့ငယ်အလန်းကြခေါ်တာအခွမ်းကြသူရှိပို့လိုက်တော့ဟင်ပါမင်းမလည်းဗျာအဟောကျွန်တော်ဘာမင်းခေါ်လဲဆိုတာစဉ်းစားနေရဗျာ။ဘာကိုစဉ်းစားနေရလဲ။အော်ဒီလိုလေ။ဟိုကျွန်တော်ကမနေ့ကမှအလုပ်ဆောက်ဝင်တာဆိုတော့ဟိုအတွေ့အကြုံကနိုင်နေတယ်တော့လေ။ဘာမင်းကိုမရမှမသိဘူးဖြစ်နေတာဗျာ။တူတူထိုင်မနော်။ထိုင်ပါရှင့်။တူတူမင်္ဂလာပါနော်။မင်္ဂလာပါ။ဒါလေးကြည့်ချင်လို့ဘာကြောင့်မင်းမလို့လဲ။ဆက်ခံမယ့်ကြောင့်တော့မင်းနဲ့တော့တူ။အော်မပေးပါဘူး။ဟိုအခုကတူတူရဲ့အခြေအေးကိုမေးချင်တာ။ตุ๊ยจีฮะตั๋วเลยอาชีพเนี่ยโหไม่เปียวแล้วไม่สู้แล้วสอเลยอเส้นพี่บ่มะล่ะอาชีพสอเลยไม่ผิดจริงหรอกไม่หอบโหไม่ผิดแท้ปุ๋ยเลยตั๋วจ่ายอำมาป่าวอ่ะเปียตะกะตุ๋มมาเลยสอโหตั๋วสกาเน่เลยดิตื่นมาสกาเน่อำมาป่าวอ่ะเปียตะกะแล้วมองตั๋วโหไม่ผิดแท้ปุ๋ยเปียเลยไอ้ตุ๋ยสกาเน่โหลไอ้ฉิตู่เนี่ยปะตะราชาอยู่ขนาดไอ้ฉิตู่เนี่ยปะตะราตัดตองฮะปะตะราตัวเลยโหခဏခဏတဲကိုရကဆာလာစင်ကြီးရပြင်မမရလဲတဲ့မှာဟိုရီးသားများလာလူတိမာလဲအရန်ဆိုးွာဆိုးပါလေအသေးကိုအကြောင်းလေမင်းအဆင်ပြေပါမလားဟိုဖြေလို့အဆင်ပြေပါမလားတော်ချင်ပြစ်တက်မုံသွားမှာဆိုလို့ဟိုသူကစကားနှဲတယ်လေဟိုကောင်နှဲတယ်စကားနှဲတော့လေခုမှခလေးပဲရှိသေးတာဟိုအဲဒါကမပါပါမှာဆိုွာဟုတ်တယ်ဟုတ်တယ်အမပါပါလူမောင်းွားပဲလေမင်းမင်းငါတိုင်ငယ်ငယ်လေးရှိသေးတာဟောမင်းမရလဲချစ်လို့ခေါ်ရဟာငါသိရနော်ညီချောင်းသိရင်လည်းပြီးတာပဲမောင်လေးညပြီးဟိုဘက်လိုက်ခဲ့နော်မလည်းအားညဆိုတော့ဟုတ်ကဲ့ဟုတ်ကဲ့လုံးနေနေဘာမင်းမလည်းပြောဟုတ်စင်ဟာနေတော့ဗျာသူကဖြေလို့ဖြစ်ပါမလားသူကစကားနဲ့တယ်အဲ့စကားနဲ့လို့ပဲသူချက်သူနေရလေအမြဲတမ်းပြဿနာကြီးတက်တာသူကစကားနဲ့လေစကားပြောလိုက်ရင်လေအာသူကစကားနဲ့အာယူပဲပြဿနာကြီးရှာနေတော့သူကလည်းအမြဲတစ်နှစ်ပတ်လုံးလေးတဲကွဲတော့ခဏခဏပဲတဲကွဲလိုက်ပြန်ဆက်လိုက်တဲကွဲလိုက်ပြန်ဆက်လိုက်တယ်လေအဆင်ပြေပါမလားသူကစကားနဲ့တယ်ဖြေလို့လေဟိုအဲ့နဲ့ပဲတစ်နှစ်မှလေသူကလေ360 ရက်အသေးကွဲတာဟင်ตะนี่มา365ရက်ပဲရှိတာดิဘာလို့တခါပူကွဲတာတချို့ရက်တွေမှာလေဒပလေလေးကွဲမိရပါဘာဘာလို့ဒပလေကွဲတာဟုတ်တရက်ထဲမှာလေနှစ်ရက်ကိုပြိုင်နူ crash မိလို့ဟိုဟွာဘာမင်းရမယ်ဆိုရင်ရေးပြလိုက်လာဟိုအဲ့လိုတော့မရေးပြလိုက်ဘူးဗျဟိုဟာသူတို့ကလေဖွားမဲ့တရင်ဖြစ်နေတာပြီးရောတဲ့တခါယူလာခဲ့တဲ့ဖွားမဲ့တရင်အော်ဟုတ်ဟုတ်လေရှင်မေးချင်တယ်မောင်လေးတော့ဘူးပူပတ်တာဟုတ်တော့ဘာတော့မေးလိုက်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ခွေးပါတော့အမောင်လေးလာလာလာမောင်လေးလာမလေးကမလေးကဲမောင်လေးထိုင်ဗာမေးမာလေးဟုတ်ကဲ့ဟုတ်ပါလေးအော်နောက်ပြန်ပြီပူကတော့ပွင့်ပွင့်သွားကြတယ်ရှိတော့ပါခဏလေးလာပါရောရပါတယ်ပြီးပါပြီအခုလိုရင်ခဲကြတော့အေးကြီးလေးလိုက်မယ်နော်ဟုတ်ကဲ့နောက်မှဆုံမယ်နော်မောင်လေးနော်ဟုတ်ကဲ့နောက်ဆုံမယ်နော်ခင်ဗျာဟုတ်ကဲ့ဟဲ့ဟဲ့မောင်လေးရေမောင်
တော့ဟာလည်းမမြင်မကန်းနဲ့အမဟိုလိုက်ထိုးဖဲပေါက်လိုက်ထိုးနေရတော့ဥမာတစ်ခန်းနေတောင်ပြက်ကုန်ပြီမထိုးပါဘူးဒီမှာဟိုဖုံးလာနေလို့ဟိုဆိုင်းနဲ့မမြင်လိုက်တာပါကဲဖဲစားမှာနေထိုးမထဲနဲ့ငါထိုးတယ်ချေဘာမှမထိုးပါလဲမဟုတ်ပါဘူးခလေးဟိုငါရင်မင်းမပြောနေတာဟောရရရရရဟုတ်ဟုတ်ပြောပါဟုတ်ဗာမင်းပါလဲကဲမလေးရဲ့အချစ်ရည်လေးကိုဟုတ်ကဲ့ပါမေးချင်တာပါဟုတ်ချီလာအာချီရလေဟုတ်ကဲ့ဟိုလိုလဲပြောလို့ရတယ်ပေါ့နော်ဟုတ်ကဲ့ဟာဒီလိုလေးလဲပြောလို့ရတယ်ပေါ့နော်ဟုတ်ရပါတယ်ဟုတ်ဟာဘယ်လိုပြောရမလဲမသိဘူးပေါ့နော်ဟုတ်ရှင်နေမှာလဲလေဟာတတားကြီးပေါ့နော်ဟုတ်ဟိုလိုလဲဖြစ်လို့ရတယ်ပေါ့နော်ရရတာဟုတ်ကဲ့ဟုတ်ဒီလိုလေးလဲဖြစ်လို့ရတယ်ပေါ့နော်ဟုတ်တာပေါ့တာပေါ့ဟုတ်တူရင်ဟုတ်ခဏလေးနောက်လာပြီခဏလေးကမလေးခေါ်နေပြီခဏလေးသွားလိုက်အောင်ဟုတ်နောက်ဆုံးကြပဲနော်ဟုတ်တတားတို့မလည်းမခေါ်ပဲနဲ့အေးခွာသွားတယ်ဟာဖြေသွားတာလည်းရှင်းနေတာပဲကိုဘယ်နေရာကိုအတက်လုပ်ပြီးတော့ဘာကောင်းစင်တွေတက်ပြီးတော့ဘလို့တင်ပြမှန်းတော့မသိတော့ဘူးဩနေရာလေလွယ်ပါလေဟာဟိုလင်းလင်းပြောသွားတဲ့ပော့တော့အချစ်ရေးဆိုပြီးတော့ဒါခေါင်းစင်တက်လိုက်တော့ဟာပုံစံတခုခုလုံနေတယ်လို့ပဲဘာလို့နေမှန်းဘုံမသိဘူးဒီတိုင်းလေးလှနေဟောင်းရှာမရှိနဲ့ငါခိုင်းတာလို့ဟုတ်ပြီနည်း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 ဖြော့ဖြော့ထားလဲနှခိုင်းဆိုရယ်အေးဟုတ်ပြီနည်းနည်းကြီးလိုက်တဲ့ဒီတိုင်းလေးကိုခွခွခွဖြော့အေး1 2 3 now the ball okay 1 2 3 ဟုတ်ပြီရခက်တဘောတော့နည်းနည်းကောရနည်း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 အေးဟုတ်ပြီဟုတ်ပြီ now the ball နည်းနည်းပြောလိုက် 1 2 3 okay ဗျာကောင်းပါပြီကြည့်လိုက်တော့တွေ့အဲနောက်ပတ်တော့အမိုင်းမအမိုင်းမလည်းဆိုတော့အဲ့ဒီမှာထားတယ်ထားတယ်ဟုတ်ပြီအဲ့ဖြဲလေဖြဲခိုင်းတာဟုတ်ပြီ1 2 3 ရပြီโอเคว้าอายแม่ก็เสียล่าไล่ตานิ้งกูยัดตาโดไรแท้ပြောလေအင်းပါအင်းပါဒီပုံလေးကိုကြည့်ဦးမတ်အဲဒီအယမ်းမိုက်တွေ့ဒီလိုဆွဲဆောင်မှုရှိတဲ့ပုံလေးရိုင်းမှာနင့်ယောက်ျားလေးကြိုက်မှာဗောဒါမှယောက်ျားမြေမြေရမှာကိုကြီးတော့ညီမလေးအိမ်တောင်ကြားမှာအမွေတဝက်ကကိုကြီးရမယ်ဆိုပြီးတော့ညီမလေးအတင်းယောက်ျားပေးစားချင်နေရမလားအေးတင်းလေပြီးရောကိုရလည်းမယူချင်ပါဘူးဒီတိုင်းနေနေလို့မရဘူးလားမယူတော့မရဘူးနင်းယူရမငယ်တော့ဘူးဟာကိုဘာပြောရလဲနင်းအသက်ယူရမငယ်တော့ဘူးလို့အဲ့ဒါကိုပြောတာပါဟာနင်းကလည်းဒီမှာနင်းကိုလေစိမ့်တိမ့်ပြုစုစောင့်ရှောက်ရစေရနဲတာမဟုတ်ဘူးအဝတ်စားတွေဝယ်ပေးရတယ်မိတ်ကတ်တွေဝယ်ပေးရတယ်ငါ့ဘာပတ်စံတွေတော်တော်ကုန်နေပြီဟာကိုရမယူချင်ပါဘူးကိုကြီးကလည်းအမွေလိုချင်လေအကိုကြီးအကုန်သာယူလိုက်ညီမလေးကိုရောက်ချောင်းပေးစားနေလေနော်ဟာအဲ့လိုပေးလို့မရဘူးလေအဖေကမသိခင်မှာမာသွားတယ်နင်းအိမ်တော်ကြပြီးမာတယ်တယောက်တော့ခွဲယူရမယ်ရှင်းနေတယ်အက်သွားတာလေကိုရယောက်ျားမယူချင်ပါဘူးမယူလို့မရဘူးယူဖို့ယူရမယ်ယူဖို့ယူရမယ်စိတ်မြတ်တာပဲကိုနားလည်ပြီးပါကွာကိုရှင်းမြခွင့်လေးတော့ပေးပါနော်ဘာဖြည့်ရှင်းခွင့်မှမပေးနဲ့မင်းရဲ့ဂယုဆိုင်မှုတွေကငါ့ကိုပူလောင်စေတယ်မင်းရဲ့အချစ်တွေကငါ့ကိုစိတ်ရှုပ်စေတယ်ไอ้เราทีรกูเย็นซะๆไม่ပြောมาเนี่ยกว่าเมนกูเนี่ยตันย้อนสินนี่ฉิชิมิดตานี่เออดูเมนตีซုံးมาโตๆๆๆโปสกาดิပြောมานี่เนี่ยเนาะใช่มั้ยเมนเนี่ยงานเนี่ยยถาล้ําหมดตีนหมอม้าเนี่ยได้ดูเว้ยบัวคีทุกข์ตูๆตั้วผู้ซะเบนี้เนี่ยมาไม่ผิดไหนဘာလို့မဖြစ်နိုင်ဟန်ပါလဲရန်ကုန်မြို့မှာမိုးတွေရွာပြီးရေတွေကြီးနေတော့အဲ့ဒီရေတွေမှာကားတွေမောင်းနေကြသေးတာပဲဒီနေ့ကိုယ်နဲ့လည်းဖြစ်နေပါလေနော်နော်ကုမဘာမှလာပြီးချစ်ပြမယ်လေကိုချစ်လွန်းသူကျမမလေးရှင့်ထက်ချစ်ရမယ်သူရှင့်စဉ်းစားပါအောင်ကိုယ်ကိုတေချာစဉ်းစားကြည့်ပါအောင်ပြန်မြို့
ဘာမှစဉ်းစားနေကြရမလို့နေနေငါနဲ့ဇလန်ဒီမှာပြတ်စကားအလုံးလွယ်လွယ်နဲ့မပြောနဲ့လေကိုချက်နဲ့ကိုနဲ့ညမှာပတ်သက်ခဲ့ရအရာအလုံးအလုံးလွယ်လွယ်နဲ့မေးပြဖို့အဆင်ပြေလို့လားမေးပြလိုက်ပေါ့ရည်စားထားပြီးရည်စားနဲ့ပြတ်တယ်ဆိုတာကြော်ကြီးဘုရားမှာမထူးဆန်းတော့ဘူးအခုဒီမှာချက်တဲ့သူကကျမပေါ့အများကြီးနားလည်ပေးရှင့်တို့ကစင်းနေမဟုတ်ဘူးကျမလိုချင်တဲ့ပစ္စည်းတွေလည်းအားလုံးဝယ်ပေးပြီးတော့ तू ကကျမရဲ့ဘဝကိုလည်းလမ်းပြပေးမင်းရဲ့ဘဝကိုလမ်းပြပေးအောင်မင်းရဲ့ချစ်သူကမော်တော်ပစ်ကေရှင့်ရှင့်ကတော့ကမ်းမပြောနဲ့တော့ကိုတကယ်ပြောနေရလားတကယ်ပြောနေတာမင်းငါ့နောက်ကိုမလိုက်ခဲ့နဲ့တော့မင်းကလေးတယောက်ကိုရဲရဲဆက်ဆက်အသေးခွဲခဲ့တဲ့ကြော်ကြီးဆိုပြီးတော့ Facebook ပေါ်အပါမခံနိုင်ဘူးကိုဟိုအဲ့လိုလုပ်နေလေကိုရှင်နဲ့ကျမနဲ့ဇလန်ဒီနေရာမှာပြီးပြီချစ်ချစ်အဲ့လိုမလုပ်ပါနဲ့ချစ်ကိုတောင်းပန်ပါတယ်နော်ချစ်ချစ်ချစ်အဲ့လိုမလုပ်ပါနဲ့အော်ချစ်ချစ်တောင်းပန်ပါခဲ့ချစ်လိုက်တယ်မင်းတို့လည်းမူရမယ်လေချစ်ပါရှင်ချစ်တောင်းပန်ပါဟိုချစ်ပါပြန်ပါခဲ့ကိုနော်နော်ဘေးပါကြည့်ကိုတနာပါနော်လက်ပါကိုချေချေဘာမှမလုပ်ဘူးချေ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 တော့တော့မဟုတ်ဘူးကိုတောင်းမှမလုပ်ဘူးဘာချေဘယ်သူမှမရှိပါဘူးချေမချက်ပါနဲ့ချေဟောချေလို့ပြောနေတယ်လေချေတောင်းမှမလုပ်ဘူးတောင်းမှမလုပ်ဘူးတောင်းမှမလုပ်ဘူးနော်ကိုရှိမှတော့နော်နော်မဟုတ်ဘူးဟောကိုချေမထားတယ်လို့မရဘူးလားဘလို့ဖြစ်နေရလဲဒီမှာလူတွေအကုန်လုံးဝိုင်းကြည့်တယ်မင်းမချက်ဘူးလားမချက်ဘူးချစ်တော့ဆိုရင်ဟောရီကချစ်လို့သူဆိုတဲ့ကောင်အချက်ကိုမရှိဘူးရှင်းလားရှင်းမရှက်ဘူးမချမရှက်တယ်ချစ်ချင်哦ချစ်ချစ်ကောင်းပြီလေကိုဘကတော့လောက်တင်းပါနေမှာတော့ချစ်ဘကလမ်းခွဲပေးအောင်မရှိတော့ဘူးရက်ဆက်လိုက်တာချစ်ရက်ဆက်လိုက်တာไปลงเนี่ยแหละอยู่เลยอะคุณว่าไอ้ยานูล่ะล่ะอ่าไอ้คลิปเดียวไอ้อล่าไอ้ยานูเนี่ยเฉยๆอล่าซုံးมั้ยกูรออะคุณจะจริงปี้ไปแล้วลาจี้จนทวีตะเกียบอยู่หรอกอยู่อ่ะเลยအခုချိန်မှာပပဝရီကနေလူပြန်ဖြစ်ပြီးတော့ယူနဲ့တူမစ်ဝင်ပြန်ပြီဆိုရင် तू ကဒုတိယပဲရမှာ။ Oh. ဘာဘောဘာ။ချစ်သူစီရနေ။နေတိမ်ဆူပြီးတော့မရမဲ့တူ။ဘာဘောဆုံးသက်တာပေါ့မှာ။ကောင်းတော့ဘောကောင်းတော့ယူရဲ့အဲလာမယ့်စနေကြလို့ချင်းသူတို့ရှောက်နေကြမယ်ယူပဲစဉ်းစားကြည့်လေကိုကယူမုံလေးခွန်ကြွေးလိုက်ယူကကိုပြန်ခွန်ကြွေးလိုက်နဲ့ဘလောက်ကြည်နူဖို့ကောင်းလဲအော်ကြွေကြွေဟမ်တော်တော်ကောင်းတော့တငယ်ချင်းငါ့အိမ်မှာလဲခေါ်တင်ထားရသေးတယ်ငါ့ရဲ့ခံစားချက်ကိုလဲဥပိ္ပခာပြုတ်တယ်โอ้มาเอาซอสว่ะล่ะจี
တော့မယ်တော့ဘောယူရေဒေါ်လီကိုလည်းလိုက်ခင်မယ်အဲဟိုကြားလို့ရှိရင်ညာဘက်လေးယူမိပါလိမ့်မသိအောင်ပန်ယွမ်းဒါလေးခုထွက်ခင်ကိုလေးလာခင်မယ်ပြီးရင်ယူနေခုနဲ့တောင်းမြေပေါ်မှာဟီဟီဟီJoy, joy, joy. Okay, ngapli mati jamai. Cepat. I love you. Nak, nak, nak. Joy. Eh? Matau ramai no. Itu ari.ကျော်မနှောက်နဲ့နော်ငါတကယ်သွားတော့မှာနော်ဟိုမနှောက်ပါဘွာမင်းပြသွားဆရာရှင်းလေသွားပါဘောကွာမင်းဩပြန်လာလို့ရှင်လေငါတို့ဟိုဖုန်းပေးလေးဝယ်ခဲ့စမ်းပါကွာနော်အေးတယ်လီနုံးနော်အေးဟာဟေ့ရငါပြင်သွားမှာမဟုတ်ဘူးသေရွာသွားမှာသေရွာဟုတ်သွားမှာသေရွာဟာဟေ့မနှောက်နဲ့ဟေ့မင်းကမဆွဲနဲ့ဟဲ့မင်းကမဆွဲနဲ့ဟမ်အခြေတွင်ကကိုကိုတတ်သိပါမယ်ဆိုတော့ဖုန်းမိဝယ်ခိုင်းနေကုန်လာတိုးနေတယ်ဟုတ်ဘူးပေါ့ကွာငါမင်းအပြင်သွားမထင်လို့ပါကွာမင်းဒီလိုလုံးဝမှန်းသိငါတားမှာပေါ့မလို့ပါနဲ့ငင်းညာလာလာလာစစ်စစ်စစ်ဟာဂျိုင်းမင်းလုံးဝငါသိကွာမင်းကောတတ်နေရလားမဟုတ်ပါဘူးမင်းကောတတ်နေရလား sorry ကွာလာလာကွာမင်းကောမတားနဲ့နော်မင်းကောလာမတားနဲ့အချက်မရှိတဲ့ပုံမှာငါမနေဘူးကွာမင်းကောလာမတားနဲ့အဲ့ဒါဆိုလည်းမတားတော့ပါဟာမင်းကဘလို့လုံးပုတ်လေကွာဒါပေမဲ့တခုတော့စဉ်းစားကြည့်ပါအခုလို့ဇွဲကြိုးချပြီးသေးရဆိုတာသေုံနဲ့ပြီးွားမှာမဟုတ်ဘူးနော်မင်းအလောင်းရလေတူးရလဲတန်းလန်းမျက်လုံးရလဲပြူးရှာရလဲထွက်ပြီးတော့တော်တော်အယုတ်ဆုံးမှာအေးအဲ့ဒီပုံရင်းက Facebook ပေါ်ရောက်သွားလို့ကတော့မင်းကဘသူကမှဝိုင်းပြီးတနာကြမှာမဟုတ်ဘူးပြောင်ရင်အောက်ကကွန်မန့်နေထဲမှာမိမတယောက်တည်းနဲ့ဒီလိုလုပ်တယ်အုံနောက်မရှိတဲ့ကောင်ချီပရင်းကောင်ငပိန်းကောင်ဆိုပြီးတော့ဝိုင်းဆဲကြမှာဒီအဲ့လိုအစဲခိုင်နိုင်ရင်တော့လှုပ်ပေါ့အားတော့ဟုတ်တယ်ကျော်ကြီးတည်တာတော့မှဆဲခိုင်ရတဲ့ဘဝကတော့တော်တော်ဆိုးတယ်ကျော်ကြီးအဲ့လိုဘဝမျိုးငါအရောက်မခံဘူးကြာငါဘယ်တော့မှမရောက်စီရဘူးအဲ့ဒါကိုပြီးရတယ်ဟမ်ဘယ်ကောင်လဲမသိဘူးအေးစစ်စစ်မပြောဟယ်လိုဖုန်းချလိုက်တာမဟုတ်ပါဘူးယူရယ်ဖုန်းကဘေးကုန်းဝမ်းလို့လေအာပြည်ပြန်ဖြစ်နေလို့နည်းနည်းလေးကြည်ဟာပါကုလားအိမ်မလေးဘယ်မှမသွားဘူးဩအခုဒီမှာရေချိုးကန်းနဲ့ရောက်နေတာရေချိုးမလို့လောက်နေဩတကယ်ပြောတာပါဆိုမင်းတို့ဒီမှာကြည့်နားထောင်ကြည့်အကြမ်းလားရေးတယ်အရင်ပြန်ဟာဟေ့ဟေ့မလုပ်ပါနဲ့ကွာတကယ်ကြီးဟာမလုပ်ပါနဲ့မတားနဲ့မင်းကောင်မတားနဲ့တော့အရာဟိုမင်းလည်းကွာအဲ့ဒါတောက်တော့ဘာထူးမှလဲကွာအဲ့ဒါအစိတ်တည်းမင်းအစိတ်ဆိုကြဲကတောက်လိုက်လို့ရှင်လीပြာနှမ်းပြီးတော့မင်းသဲလာမှာဟေ့မင်းမင်းပြပြကွာနော်အရေးကြီးကသိဖို့အရေးကြီးတယ်မလုပ်နဲ့နေအောင်ပြီးတော့မင်းပါဇက်တရားလည်းအမြုပ်ကြီးထွက်လာမှာအဲ့ပုံကြီးတာကွာ Facebook ပေါ်ရောက်သွားလို့ကတော့မင်းယွန်းလွန်းလို့လေအကုန်လုံးကဝေါ free ဆိုပြီးတော့ဝိုင်းရေးကြမှာမင်းအဲ့ဒါခံနိုင်လားပြောဟုတ်တယ်အဲ့လိုမျိုးငါဖြစ်မခံဘာလုံးဝဖြစ်မခံအေးငါမတောက်တော့ဘူးကျော်အေးကွာကျော်အေးငါပဲတောက်လိုက်တော့ဟာမဟုတ်ပါဘူးဟိုဒီကောင်တို့ကောဟယ်လိုမဟုတ်ပါဘူးဟောအရက်ပြန်ဆိုတာလားဟိုအရက်ပြန်ဆိုတာကရေချိုးကန်နဲ့အရက်ပြန်မလင်းရောက်နေလို့လေအဲ့ဒါအခုမိဘကန်နဲ့မှသွားထားမလို့အခုရက်ပြန်မလင်းလေးကိုမိဘထဲမှာထားလိုက်ပြီကောကြိမတားနဲ့တော့ရောက်ဒီတခါတော့မင်းမတားနဲ့ရောတော့ရောက်မတားလို့မရဘူးလေကွာမင်းသေးတာအေးမကြည့်ဘူးကွာဒီမှာရဲကလာလို့ရှိရင်လေငါဒီအိမ်ကြီးကိုလိုချင်လို့မင်းကိုတတ်ပါတယ်ထင်ပြီးငါအမှုပတ်မှာပေါ့ကွာပြီးဒီမှာကျင်ဒီတားကြီးအကြီးပဲထိုးလိုက်လို့သွေးအများကြီးဖွင့်ငါဆေးရအောင်မယ်မင်းမစမ်းသာကြည့်တယ်ငါရဲစခန်းမှာအစစ်အစေးခံနေရတဲ့အချိန်မှာမင်းကမပါကြီးပြနေရလीမင်းအတူကဘသူကနှုတ်ပေးမှာလေကွာအေးငါအာမခံနေလဲပြန်လွတ်လာအောင်นี่เยอะเลยอ่ะปี้ดอกนี่
ငါဒီအိမ်မှာတယောက်တည်းနေနေတဲ့အချိန်မင်းရမကြုတ်ဘဲနဲ့ပိတ်တာဖြစ်နေငါကြောက်တယ်ကွာဟုတ်လားဟမ်မင်းကတော့အာမခံနေအောင်လွတ်သေးတယ်ငါကတော့မကြုတ်မလွတ်တဲ့ပိတ်တာဘုံဘွားကိုရောက်မယ်ဟလားအေးလေတော်တော်ကြော်ကြီးဆက်ပြောမယ်ဆိုလို့ရှိရင်အဲ့ဒါငါတော့မဟုတ်ဘဲနဲ့မင်းတို့ဖြစ်တော့မယ်နော်မင်းပဲကတော့အကောင်းကြီးမပြောနေဟလားလေးစားမအောင်မင်းကဘာဖြစ်လို့အဲ့လောက်တော့သေခြင်းနေရတာကြော်ကြီးရာမင်းလည်းတည်ရတာနဲ့ဘုံကကောင်းမလေးရတော့ထားသွားပြီပြီးတော့ငါရဲ့ပါ့လေသူရရဆက်ဆက်ကိုရိုက်ပါသေးအခုသူကတော့အကောင်တော်အောင်နဲ့တွဲနေကဘာလို့ရမလဲကျော်ကြီးရငါတည်သွားတာအကောင်းဆုံးပါပဲကွာငါတည်သွားတာအကောင်းဆုံးပဲเอ้ยไอ้เหล่าตรงตีกินนี่แหละดีมาไม่ตีเนี่ยเนาะงากอมลีอ่ะงับลีตัวมาเอองาเล็กไล่ตัวมาเม้นมาไล่แกโหยောက်ออกมาปินเลเร้โซนตีเอ้ยเออเม้นอลองอ่ะปินเลเร้မျိုးตัวได้ด้วยโห Facebook โหตัดละมาเลยไม่จောက်อ่ะปะวินเนี่ยเม้นเองแหละยีนิดตีด่าสรุปงาอหมูไม่ปัดတော့มึงပြောได้จังซูเฟยตัวมาตะบักค่ะมาไล่那是谁的？哦，谁的啊？谁的？谁的？嘿，我看到你呢，干嘛来的？特特演你家呢？谁敢吸你家？嘿，不这样，你谁敢明天要下边摊呢？没看见人家伢来，是不是说雷鸣？对对。嘿，嘟嘟。是。你家这个人在夏天呢？มาเลยเอามาตองเลยสิบาเอมาติชาเป็ดเนี่ยล่ะฮะนี่รู้เปียวอ่ะดิไอ้โลแฮปปี้นิวเยียร์ด่าแล้วสิเลยอะบลีตองที่เราเปียวได้กับมาเออไอ้เสือตัวละกันได้ดีล่ะตะเนะๆอารมณ์เนี่ยเป็นมาแล้วไอ้ตองเนาะมะลีงากาวเนี่ยมาไอ้ซีซั่น10ปีตาเบลตั้วอย่างกาวมะลูนี่รู้ไตแมงขอไล่ကူငါပလီဆိုရလဲငါပလီပေါ့ရေ။သွားကြတာပေါ့။ဒါဆိုလို့ရှိရင်ငါလိန်လက်မှတ်စီစဉ်လိုက်တော့မယ်နော်။မရလဲလိန်စီချင်မှာဘူး။ဟဲ့ဘာဖြစ်လို့လဲ။အော်လိန်စီဖို့ရှစ်ဆိုပြီးရောက်တာပျော်စရာလည်းမကောင်းဘူး။ပြီးတော့တို့လေဒီနေ့ထဲမှာဘယ်တွေကလဲဟောထားတယ်။လာအက်ခေယာရှောင်ရမဲတဲ့ဟဲ့လေဘယ်နာလဲ။အော်လိန်မစီရအောင်လိန်မရအောင်လို့ပြောတာဟဲ့နေရလဲ။အမလီတော်ပါသေးရဲ့ဟဲ့။เนี่ยลีนเนี่ยไม่ทัวร์จิโลบ้านเนี่ยทัวร์มาเลยก้าเนี่ยตามเลยก้าเนี่ยตามแล้วปะวินจินโหแล้วลีลาลุยาได้ลีนเนี่ยขันลุยาได้ลีลีนเนี่ยขันดิแล้วลานนี่ซูเนี่ยงารู้กายเป็ดซี้ทัวร์มาบ่แห่อ๋อมายอ่ะแหละเอ็งอ่ะก้าก้องซ่าอยู่เนี่ยทัวร์มล่ะลูกก้าสู่งาพี่ทัวร์จ่ะมั้ยลีอ๋อเกี่ยวมันไม่ชิบละอาชูอ่ะปองจมาร์จมาร์มายซ่าไปจ้ะโอ้ยนานจริงอ่ะโอ้โหเฮ้ยน้าอ่ะดูตาจ้าเนาะอ๋อไม้เย่ไอ้แต่เป็นนี่มาบ่เฮ้ยเบลเอ็มดีวะไอ้แต่หอบป่ะมาเอ๊ะน้าตะไคร้พ่นหน้าแกมีเหรอเอ๊ะตะโคอ้าตะโคเฮ้ยนี่จ้ะมาละตั๋วအောင်ရှင်းပွဲပါပွဲမှုလို့လေ။ဟိုဟိုတယ်ဖုံမွဲပါခင်ဗျာ။အဲ့ဒီဟိုတယ်ဖုံမွဲကကျွန်တော်မစ်ပြိုင်မွဲကထည့်ထားလို့ပါခင်ဗျာ။ဟောကျမတို့မိတ်ကပ်ပဲလင်းနေတာနော်ရှိုးမလျှောက်တတ်ဘူး။ဟုတ်ရှိုးလျှောက်ဖို့မဟုတ်ပါဘူးခင်ဗျာ။ကျွန်တော်ဒိုင်လုပ်ပေးဖို့ပါ။ဘယ်တောင်ကျမတို့လောက်ရမှာလဲ။အတမဲကြီးရှင်းမလို့ဟောပါဘူး။ဟုတ်ပြီလေဒိုင်လုပ်ပေးဖို့တော့အကဲပြတ်ဒိုင်လုပ်ပေးဖို့ကျွန်တော်ကရှင်းလင်းလင်းပြောပါရှင်းစွာလေ။ဒိုင်စာကျမတို့တော့လုံးလောက်ရမှာ။အော်ဟုတ်ပါတယ်မိုက်စာမိုက်စာလို့တော့လောက်ရမှာခင်ဗျာ။ဒါပေမဲ့တခုတော့ရှိရယ်ခင်းဝင်တော့ကျမတို့အဆင်မပြေဘူးနော်။ဆ
โอเคไม่ใช่ไม่เอามาทุกข์เลยเปียไอ้คนเดียวผมไม่เอาเลยงับปลีมาสุดแล้วเปียเชี่ยงับปลีงับปลีโอ้พูดอะไรสิ้นปีเลยลิปลีสิ้นปีเลยงับปลีสุดสิ้นปีเลยคุณเอาไม้สั่นตัวเลยลิเขาอยู่ที่ไหนบ้างเขาเดี๋ยวเลยงั้นปลีอ่ะสนิทนายเราไปมาว่าแต่คืออยู่นี่นี่เลยไปฮะอ๋อสนิทนายมาว่าแต่คืออันนี่นี่เลยล่ะเดี๋ยวฉันแค่ไม่ดีคืออยู่ลีลีเข้าจังเลยลีเออเข้ามาเนาะโอ้อันนั้นส่วนยิ่งโอ้อัศวินปีเดียวเนาะใช่ใช่ต่อแต่อัศวินยิ่งจะรอตัวอู้หลับอู้สี่สิบเลยจะรอเปลี่ยนไหมครับครับโอ้โมเดลนี้เราจะรอจะรอยืมบีบีกันนะตัวงั้นปลีอยู่ตัวบุตรอู้จะรอการในสี่สิบนาทีโอ้ไม่ใช่เนาะจะรอตัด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 พี่เอาสูบไปจะรอลีในสี่สิบนาบาร์เลยขมิ้นหืมแล้วมันซื้อเจ้าอืมบ่รู้เลยเลยนี่มาขันลมยาเลยนี่ขันมาเลยโลดูบ่ากวยโหคลีเนี่ยก้าเนี่ยจม้าเราลีเนี่ยซะตะตัดจีขึ้นมาซะโหลเลยอ๋อแกเนื้อๆทุบๆขึ้นตาคลีเนี่ยไปตุๆก้าเนี่ยไล่ขึ้นมั้ยอ๋อยาๆๆๆโหไม้เซนอะซีเปียดโหลเปียวจะอะลุซีเปียวจะซีซีเปียวเลยคลีชิงกะต้องเกียรเนี่ยจ้ะสรดาญูบ่ถ้ายังแค่ต้องเกียรเนี่ยจ้ะเลยพะแน่เป็ดเนี่ยคว้งแน่เนี่ยตุยอ่ะเฮ้ยอันนี้เปล่าล่ะดูเลยตู้ดิถ้าสู้คว้งกะกันอ๋อตู้ป่ะเฮ้ยสู้ดิเฮ้ยนำมาเล่นชิชิเสียเลยครับใช่ชิดูอืมอมีเยมาอองตู้เลยตู้ป่ะตู้อองตู้มะกะลูกบาพี่ซ้ายเฉ็ดตู้ตู้เฉ็ดซ้ายเฉ็ดตู้ไล่พอเฮ้ยเนี่ยแหละอืมอภิเนี่ยแม่อ่ะอู้ตู้อองเนี่ยอ๋อไปเลยไปได้ป่ะเองกรีนซิตี้มานี่ได้อะเฉยมากเนาะอะเฉยมากโกเรนซิตี้เบลันมาเนี่ยติชาผ่านอ๋อเบลันจามาเนี่ยเนี่ยแท้ยีเนี่ยดิแต่นี่มาถ่าไล่มานะอะสุตุยืนมั้ยเนาะจริงๆทีเดียวเลยไม่ซูเนาะมาอีเอ้ชิเสียเลยเนาะนามเลียก็แหละอะซันลีตอลินลุลุไนเนี่ยลินลุบีไนน่ะป้อไจ่ป่าวนามเยก็ตันทุไนเนี่ยตันทุไนผิดไปผิดลินลุบีไนน่ะงามไจ่อะพี่นามเยอูตินซันเนี่ยเนาะเฮ้อูตินซันซะรอเลยมาตีนแท้แมวเย็นๆนี่ๆติ่นี่ตะโลบะเอ้อ่ะท้าไล่ป่ะมา Facebook account เนาะชื่อเยลุลุไนเนี่ยตะชาเฟซ account นี่แหละชื่อเยไฟเตอร์ม็อกชิเตอะเต้นนูตูต้องหลองหลองมาอยู่บลูลงมาเลยลูกจิ้งฉะไล่อ๋ออ่ะสักกูเล่นยุ้ยมั้ยโอ้มาอีตูเล่นชิเสียเลยเนาะนี่ห่าแหละโฟโต้ช็อตอ๋อตูว่าတော့ตะเคออสินปี้เลยชิเสียเลยนะชิเสียเลยชิเสียนามเลียสูเด้พ่อป่าวอมีอิงจ้ะတော့ทูเด้หึอภอมีจ้ะတော့อูยูเด้ตะလုံးนี่ตลอดใจเลยฉันนี่นี่แยกเล็กษาเด้ชี้ญ่นไหนกันนาลั้นเนี่ยซิตี้แมปเบ้ก็วินเนี่ยธรรมยงเมษาวทูก้นหยาไซบีไอ้ฉันอำขุนเนี่ย3ยักกั่วชี้ญ่นไหนหมู่เนี่ยရန်ကုန်တိုင်းဒေသကြီးရဲ့ဟမ်မူတာအေးညီလေးစားလဲအော်သူရေးထားတဲ့ငါလည်းဖတ်ပြလေဒီလောက်တောင်တိကျနော်မာကြီးဆန်းရေဖဲလီရေမကူပဲလာလဲထိုင်းဒီရောပဲတပင်းကလာတာတော့ဆလုံးတူတူရှိနေရဆိုလို့လာလိုက်တာပြောပါအောင်ကိစ္စအောင်မိုင်းဆန်းတို့တွေငါပလီမာပွားတော့ဘက်ရှိရဆိုအဲ့ဒါဘော့စ်ကပြောလိုက်တယ်သူရဲ့ပစ္စည်းတွေဝိုးရက်စပွန်ဆာပေးတယ်လို့တဲ့ဟုတ်ကဲ့အမြန်တကူးကြိုက်လာခုံးလေးဆက်လိုက်ပြီးနေစာတကူးကြိုက်လည်းမဟုတ်ပါဘူးသူရဲ့ဒီနားမှာလေးပွဲပွဲရှိရလေအလားပစ္စည်းလာသိင်းနဲ့ဝင်လာလိုက်တာပစ္စည်းသစ်တွေဟုတ်တယ်ဒီဇိုင်းသစ်တွေပါလားအာပါတာပေါ့မိုက်ဆန်ပြအောင်မယ်နော်ဒီဇိုင်းတွေအရန်လာလာဆိုင်မှာတော့မတရားဘူးသူတို့စပွန်ဆာပေးလိုက်တာဒီဟုတ်ပြမယ်ပါလာတယ်အေးဒီမကျန်ခုံးကတော့ဒီဇိုင်းသစ်ဖြာနေရနော်ဖြာနေရအစ်စ်တွေมาก่อนจ้าโอ้เอลิมอนี่อ่ะมันลิมอล่ะเนี่ยอดอเว้ยตุ๊ตุ๊อ่ะแหละอะติดต่อไม่ได้ตุ๊ยาตอกไม่ได้อยู่อ๋อมาพี่มาพี่ๆๆไปตุ๊ตุ๊เนาะมองน่ะมาก่อนซิลิเหลือยังล่ะยังล่ะเนาะตะแกงผะเนี่ยนี่ตุ๊ตุ๊มาซะโอ๊ะนกกะๆเลยตะเพ็ดตะเพ็ดแท้ขึ้นเลยโอ้มะกุ้งพี่เนี่ยตะเพ็ดแท้เอ้ฮบูฮบูโอ้ปิสิติ้งล่ะตรงอ่ะดิ2เพ็ดเยติชาติ้งล่ะล่ะ2เพ็ดก็2เพ็ดชื่ออ่ะล่ะดิ2เพ็ดชื่ออ่ะล่ะชิมหมดเลยเนี่ยนายก2เพ็ดก็ส่งเยล่ะฮะไม่ซ่าเลยส่งหน้าป้องตรุโมเดลชูชอบโดเลยติชาจี้ไล่ตานายก2เพ็ดมาค้าเนี่ยเว้ยชื่อดิแม่มาแม่จ่าจังไงล่ะมันไม่ได้ตกก็เว้ยลุ้มเลยอะอะอะเราซ้อมเ
ောက်ပေါနောက်ဆုံးပေါ ਈ အပတိစီးကြည့်တယ်ဟာကဲမင်းလာရင်မင်းပြေးပေးလိုက်ပါတော့ဟိုမှာမူရမူရမယ်ဟုတ်တယ်ပြောက်သွားလို့မဖြစ်ဘူးကဲရော့မိုင်းသာသူများအောင်နောက်တယ်အမလေးရေးနေတော့ထွားတာပဲချစ်လို့စတာပဲဟာအများကြီးခက်ရက်နော်ခက်ရက်ခက်ရက်ပဲပြောက်လို့မဖြစ်ဘူးဟဲ့မင်းတော့ရိုက်ပြီလားအမင်းပြောစရာရှိရော့လေဘာပြောမလို့လဲဟေးငါနောက်လာတယ်မှာမင်္ဂလာဆောင်ပါဒါငါမင်းစီကလက်ဖွဲ့တောင်းနေပါအော်ဘာများလဲကွာလက်ဖွဲ့တောင်းစရာရှိတယ်မဒီတိလိုက်လာရတယ်လို့ဟဲ့အာတောင်းမဲ့လက်ဖွဲ့အကြီးနော်ဟုတ်ပါပြီဘလောက်ကြီးတာကဲပြောသမ်းပါဦးအေးငါနဲ့ငါကောင်မလေးနပ်ပလီမှာ pre wedding ရိုက်အမင်းရိုက်ခိုင်းမယ်စားကြီးကငါ့ရဲ့လက်ရည်တွေသဘောကျတယ်ဗောဟဲ့လားလှုပ်ပေးရမှာပေါ့ကွာအရင်ကြီးနေပဲမင်းရလေဟုတ်ပါဟုတ်ပါမင်းကဘလို့လှုပ်ပေးမအောင်ပြောမင်းရဲ့မင်္ဂလာဆောင်လေးဖြစ်နေတော့သူများနဲ့မတူစေရဘူးဈေးကိုထက်ဝက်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 လေထက်ဝက်ပဲယူမယ်ဟဲ့ထက်ဝက်လည်းမပေးနိုင်ဘူးတပြားမှလည်းမပေးနိုင်ဘူးကွာဟာအာမပေးဘူးလားမပေးဘူးမပေးဘူးဆိုတော့လှုပ်ပေးရမှာပေါ့ကွာဒါပေမဲ့နေစားချင်းတော့လှုပ်ပေးရမယ်နော်တဲခိုကန်းကရစီဘူးကတော့ပြန်တော့ပေးတယ်ဟဲ့ဟဲ့တဲခိုကန်းကလည်းမပေးနိုင်စီဘိုးလည်းမပေးနိုင်ဘူးကွာမပေးရင်မရိုက်ဘူးကွာရှင်းလားမရိုက်ပေဟုတ်မရိုက်ပေဘူးကွာမင်းမရိုက်ပေဘူးဆိုရင်ငါမင်းညီမလေးရလှုပ်ဝက်ချက်ကိစ္စအွန်လိုင်းမှာဖြန့်လိုက်ဟဲ့ဟဲ့မင်းပစက်ပေါက်ပိတ်ထားတယ်ဟဲ့မင်းအဲ့အားရချက်တခုကိုအချက်ကင်ပေါင်းများနေပြီလို့ရမင်းတော်တော်များနေပြီဟဲ့ရှင်းရှင်းလေးပဲလေအဲ့ဒါဆိုရင်မင်းတဲခုကန်းကမင်းကမင်းစိုက်စီဖို့ကိုယ့်အကူစိုက်ပြီးတော့ငါရဲ့ pre wedding ကိုငါပြီမှာလိုက်ရိုက်ပေးလိုက်ဟောမင်းကွာမင်းမင်းငါညမလေးအိမ်တော်မကြခင်တည်းကလှုပ်ထားအောင်ပေါ့မင်းချလုံးသူချလုံးသူကြားရကွာမြင်မြင်လာစမ်းပါဒီမှာတွားမယ်ခကြီးကအဝေးကြီးမင်းကနောက်ကျနေပြီဟောမင်းတဲ့ခိုင်းတဲ့ပစ္စည်းကိုလည်းကြည့်အောင်လေဘာဒီမှန်းဟိုမသိဘူးနော်ရှုပ်ပွားပြီမောစီတက်နေရပဲကွာဟေ့ညီမငါကအင်ဂျင်ပါဝါသေးသေးလေးပဲရှိတာတွားမယ်ခကြီးကဝေးတယ်လမ်းမှာဘာမှမသေးကြဘူးလေအဲ့တော့လူလာတွေအကုန်တိတ်ခိုင်းတာပေါ့မင်းမလေနဲ့တွားမယ်ဆိုတော့မတွားချင်ဘူးဆိုပြီးတော့ဟာငါမှလေမစည်းရတာအော်ကိုကိုတက်တည်မဲ့လူကလည်းလင်းကြတော့မစည်းရဲဘူးလားမရလေလည်းမဘလောက်ဈေးကြီးရဲဆိုတော့မင်းသိလားနော်မင်းကောက်စီထင်းဘလောက်ထည့်ရမှာမလို့လေအေးအပူပြောမနေနဲ့နော်အဲ့စီလည်းမင်းမထည့်ရမှာဟာမင်းကတော့နင်းများသွားပြီကွာနော်မင်းဆိုနေမင်းတွားတွေးမဲ့ကိစ္စဘာကိစ္စငါကောက်စီထည့်ပေးရမှာနော်မင်းကမထည့်ဘောအော်မင်းကိုကိုတက်တည်ချင်လို့ငါခေါ်လာတာလေမင်းထည့်ရမှာဘောအဲ့စီဘိုးတွေမဟုတ်နော်ဟိုရောက်ရင်ဟိုတယ်ဘိုးတွေပါမင်းပေးရမှာဟေးရဟေးရဟေးရကြော်မင်းနေတော့လွန်သွားပြီနော်မင်းဆိုနေမင်းသွားချင်းတွေပြီးတာယာမဲ့ကိစ္စကိုဘာကိစ္စငါဟိုတယ်ကနေခံရမှာတော့မင်းမင်းခံဟေးမင်းကသေမဲ့လူလေမင်းသေသွားတော့မင်းပဆန်နေကဘာလုပ်ရမှာလဲအဲ့တော့မသေခင်လေးကွာငါနဲ့တူတူတုံးစံဖြုံးစံမှာတငယ်ချင်းရလေအဲ့တော့လည်းဟုတ်တယ်ကွာငါသေသွားရင်ငါမှရှိတဲ့ပဆန်နေကငါဘာလုပ်ရမှာလဲမင်းပြောတော့မှန်တယ်ကွာတပီးတော့ကွာနော်အကုန်လုံးတကားခံမယ်ဟုတ်ပြီလားသွားမယ်လားကဲသွားမယ်လို့မနေနဲ့ကားကမင်းမောင်းအော်ယောကားတော့လည်းမင်းကမင်းမောင်းလေကွာမင်းကလေဟာတသက်လုံးငါမောင်းတဲ့ကောင်မင်းကတ်စည်းလာတာလေငါ့အိမ်မှာလည်းမင်းတသက်လုံးကတ်နေနေရလေဩဟုတ်တယ်လေအဲ့တော့မင်းမသေးခင်လေးမှာမောင်းမှုတဲ့ရှိအောင်လို့မောင်းလိုက်ပါတငယ်ချင်းဟာမောင်းနေတဲ့ဒီကောင်ဘယ်လိုလုပ်မလဲဩမောင်းနေတော့မသေးနဲ့လေကွာခုရောက်မှမင်းကမသေးလေငါပါပါနေမှာပေါ့โอเคလကားပြောတာပါကွာတယောက်လက်စီမောင်းမယ်နော်အခုမင်းအရင်စမောင်းလိုက်ငါပလီရောငါမောင်းလိုက်မယ်ပြေဟာငါပလီရောက်မှတော့မင်းမောင်းမနေနေတော့လေကွာအော်မဟုတ်ပါဘူးကွာလကားစားတာပါလာလာတက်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 အချိန်ကမရှိတော့ကြီးရဲဝေးတော့ဂျော်ကြီးဂျော်ကြီးဟမ်မင်းတကယ်မလွယ်တဲ့ကောင်မဟုတ်လားကြောက်ကြီး Let's go let's go အားလုံးပဲဒီမှာကဲအားလုံးပဲဒီမှာကဲခကြီးကစမထွက်ရသေးဘူးဩဇာတီကစရောင်းနေရပြီအခုခကြီးစထွက်မယ်ဆိုတော့လမ်းခကြီးမှာရံမဖြစ်ရဘူးအတင်းမတုတ်ရဘူးကြောင်နဲ့တရားချစ်ချစ်ခင်ခင်နေရမယ်အားလုံးကြားရနော်အားလုံးပါပဲမတို့တွေက new year မှာ oversee သွားမယ်ဆိုပြီးတော့စီစဉ်ထားပြီးသား
ဒီပွဲရှိလို့တသက်အချိန်ခုန်ခံပြီးနေပြီးသားလားရှင်းတယ်နော်มาก่อนเย่เอ้ยมาอีเสร็จล่ะไปเลิกน่ะไม่เลยดิมาคี้ตั้วกันนี่เลยอารมณ์ตีจองโลเปลี่ยนสิทธิ์นี่ล่ะปิสิลีดิโอก้าวมาตุนญาติปารามาหมดจ้ะอารมณ์โกหลูดิเว้ยไม่เลยไอ้โกหลูดิเป้ใส่ไม่ท่าล่ะရှင်จมาเหรอเฮ็ดดิเฮ้ตะโคตะโคเอ้ปะตะปะตะโอ้มาก่อนกรกรกรยาวโลยาวโลไม่เข้าป่าวดีเซนเนี่ยดีเซนပြောเสียล่ะมาอีเสร็จแล้วပြိုင်ပွဲဝင်ပြိုင်ပွဲဝင်ပြိုင်ပွဲနေအယောက်20တောင်ပါတယ်လीပြီးတော့လေကာမွန်သမား2ယောက်ကလည်းပါသူအဲ့ဒါဒဇိန်းနေလေးမိုင်းစားရတယ်သူတို့ပြောတာမယုံလို့နည်းနည်းပါပြန်စစ်နေရပြီရပြီအခုပြီးပြီထဲတော့မှာပစ္စည်းထဲတော့မှာမကွန်းဟင်ဟိုကဘာသူလဲဟင်သူလဲအပေါ်တက်သွားလားဟုတ်ပါဘူးမီးပုံးလေးတွေပါအပေါ်ကိုွေသွားတယ်ထင်တယ်မတွေ့တော့ဟမ်ဘယ်ရောက်သွားလဲမသိဘူးဩအပေါ်တက်သွားဖြစ်မှာပေါ့အေးပစ္စည်းစစ်လာအောင်မနော်တဘူနဘူတုံးဘူဟင်ဘာလို့လာလာလို့လဲသိပါဦးတဘူနဘူတုံးဘူဘာလဲဖြစ်ဘွာလေးရုံရုံကနေပြီးတော့ယူလာတာလေလေးဘူးရယ်အခုတုံးဘူးပဲရှိတော့တယ်ဟဲ့จังแกบีล่ะไม่ดีอูมะลิมะกองจี้เลยดานิวพุ้งซะมาเพิ่มมั้ยพุ้งซะมาเพิ่มมั้ยพุ้งซะมาเพิ่มมั้ยเฮ้แกๆเซ่มนี่บาเซ่ๆๆเซ่มมาอย่ามาเซ่มมาอย่ามาไมซ่าฮ่าอ๊ะมะลิปิปิไมซ่ามะนอบาเรกองจี้ไล่ดาอะดาเปี่ยวลุไม่เปิบปุเปี่ยวลุရှင်กูยูบีเปี่ยวลุไม่อยากเปี่ยวลุไม่อยากเตจาจี้ใส่มั้ยเอตะบูนบูอ้านบูนบูนบูเนาะไปซะไม่ต้องแหละ3บูนบูเปียบีอะไรตัวบาดิจ้ะติ๊กตอกตาเว้ยไปซะคุณน่ะเนี่ยจี้เนี่ยเนาะไอ้สิ่งแค่กောက်ดิลูกยังลาล่ะเว้ยเนาะลงจี้ดิเว้ยอะน่ะเนี่ยตูเนี่ยลูกสิ่งโจปาเลยติล่ะป่วยจ้ะลูกရှင်เนาะยังไปမိုင်โอเคအဆင်ပြေလားမသိဘူးဟုတ်ပြေပါတယ်โอเคဟုတ်ကဲ့ဟုတ်ကဲ့မိတ်ဆက်ပြရအောင်မယ်ဟုတ်ကဲ့ဒါကျမတို့ဘွဲကိုလေစပွန်ဆာပေးမယ်ငကားကောင်တရားစင်ရွှေနာဆိုင်ရဲ့မန်နေဂျာပါအိုးအိုးမိုင်ကျွန်တော်ပြောရတဲ့ငကားအကောင်တရားစင်ရွှေရတနာဆိုင်ကထွက်ရတော့ဝမ်းသာပါတယ်ဗျာရပါတယ်ဟောအခုလို့ကျွန်တော်ဘွဲကိုကူညီပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျာဟုတ်ကဲ့ရပါတယ်ရှင်ဘာဖြစ်လဲ။ဘာဖြစ်ရမှာလဲကွာ။ငါပလီမှာမစ်ပြိုင်ခွင့်ရှိတယ်ဆိုတော့အလန်းလေးတွေနဲ့ပြောရမယ်ဆိုပြီးတော့ကားငားလိုက်တာ။ခုတော့သွားပါပြီကွာ။ဟိုဖောက်သွားတာလေ။မင်းကလေတစ်ချက်လဲကြည့်ပါဦးကွာ။တကယ်မင်းမအစ်စ်တွေထက်ကိုပိုချောပိုလှနေသေးတယ်။ဟာ။ဟဲ့ကွာ။ငါတော့တွေးပြီးသားပြီ။ငါမရရင်ရေကူးပြန်ပါဗျာ။ဩရေချိုးပြန်မယ်လို့ပါ။မင်းကလေ။ဩကူးနေကြာနေသေးတယ်ကွာ။ဒါလည်းဒိုင်ပင်ပြည့်ပြီဒါလည်းတန်းကူးလိုက်မယ်ကွာ။ဟေး။ตาโคตรเดียวก็โบจาเลยเป็ดเดียวเลยเป็ดเดียวเหมียวเหมียวมองชูโอ้เหมียวเหมียวลาเปลี่ยนเนี่ยโหเดียวเอ๊ะๆๆอองชูวินอองชูวินอ๋อเมย์ပြောတော့เหมียวเหมียวมองชูซูโอ้มัดปုံนี่แน่มาอองชูวินน่ะเมย์ยี้ท่าเลยกว่าเมย์อ่ะเลยชอบแล้วกว่าမတူကျွန်တော်တို့ကားရေးဆေးပြီးသားပြီဗျစမအန်နီကိအောင်ပေးရေးပတ်ပေးနေတာဩပေးရေးပတ်နေတာလားအဲ့ဒါဆိုတဘူးဆိုရပြီလေနှစ်ဘူးဆိုတော့များနေလို့နှစ်ဘူးဆိုတော့ပိုအန်နီကင်းတာပေါ့ကျွန်မတို့သွားမယ်လမ်းအဝေးလေကားမောက်ရင်ဘယ်လိုလုပ်မလဲမလေဩမမပါဘူးဗျာမမောက်စီရပါဘူးနော်ဟုတ်ကဲ့ဩတောင်တက်တောင်ဆင်းလမ်းနေနဲ့ကားကြီးချက်သေးကြွားရောဘာလဲဩမတူကျွန်တော်တို့ကားဆရာလေဒီလမ်းတီခင်းမှာသွားနေကြမောက်နေကြနော်ဒီအတွက်ဘာမှစိတ်မပူနဲ့ဟုတ်ပြီလားThank you.
是张哥，干错了，我错了。慢点，再再再，快点。哎，来这边，来来来，好滴，他来这边。哎，好滴，错了，好了，我们爷爷嘛跑完了呢。哎，路过送你的。Hello， 哎，我爸，刚脱掉嘛，别洗的那边。哎，打开了，多嘛，睡觉，别洗啊。哎，姑娘不干他的，压的。没有，刚才怎么掉回来？哎，好比没，我两个家来碰上来的没，哪个别上来没咯？好比没，我两个碰上来的，睡觉。OK， 好了，干啥？打开没事啊？没咯，两个碰上没咯？是啊，这种，毛没？大伯，我爷爷没了。啊，哥爷嘞，我不理阿威嘞，大伯爷在家里嘛不？哎，我不理阿亲嘞，要多麻烦嘞。第一路修根修根没有多少下嘞，就弄哩大伯爷爷了，喏。嗯。哎，阿叔来偏偏多呀，你把你送你们听啊。哎，不要不要。嘿，我修根爷爷把路阿麻嘞，你有爷爷没爷爷不？啊，你把嘞爷爷阿麻了。OK， 下不行嘞，过生，喏，生，谁做生？好比，看哪嘛呢？下一下，偏下。嘿，哎呦，找到你们那里啊？你那里？哥呀嘞，修根的白道要跑。哦，修根也比我跑路啊嘛嘞，对嘛？阿里修根的拉耶，阿鲁咖哩拉耶，阿尼嘛哩拉耶跑嘞，你哩呀比？哈，哥呀嘞，这青拉嘞，地上咋有我给啥呗？表你啊呗？啥么事呢？你阿讲对了，阿鲁就留来，给，叫他。One two three help me， 阿罗伯，一杯。One two three help me， 阿罗伯。One two three， 刚才一来 ，One two three help me， 哎，来呀，八哥，起来。嘿，那都没有眼睛的呢。这波呢，波嘛，你妈的，是两米一了噻。啊，鬼，把你家用不落来。哦，我开那路山嘛，我把事情先落山嘛，落，哎来落，哎来。好比，奶奶老公没？下面 one two three 来啦，奶奶哩 ，OK， 好比高那边 one two three， 高啊，打丢了丢了，这边了，打丢了，把这高回，这高回，你这高回没有嘛？你把丢上，丢什么？丢掏来，掏来好比奶奶高个，好比哎呀摘的，哎不能摘的 ，OK， one two three 高那边 one two three， 阿婆再来，阿婆再来，哎。好比阿达，龙娃略，哪个 ？OK， one two three， 压尾，我把刀压尾了。OK。哎呦，我被难。哎妈，阿林龙压尾。哎，来喽 ！One two， 干嘛子？你把我干开你的毛布，我把俺都干不洗毛布哈，俺都干不洗毛布好吧？马里路，阿龙是不是在那不的？哎，过来，马里，过来。哦，马里路，来，出来一个。
ဘယ်လိုတွေဖြစ်နေတာလဲ။အော်။မဖြောင်ဖြူးနေရပဲမင်းတယောက်လည်းလှုပ်နေတာ။လဲ၊ဆိုင်တယ်မင်းမမြင်ဘူးလား။ဟာ၊ဆိုင်မှာမရှိဘူး။မင်းပဲလှုပ်နေတာ။မင်းလည်းဘာမှမဖြစ်ဘူး။ဟဲ့ကားတစ်စီးလို့ဆိုတော့6ကန်းနာပဲတစ်ချက်လေးပါလေပြင်ကောင်းမယ်နော်ဟုတ်ပါတဲကန်းနာလားမှန်တယ်ပြင်စရာအော်မောင်လေးတစ်ချက်လေးပါလေပြင်မှာလားအော်ဟုတ်ကဲ့ဟုတ်ကဲ့ရပါဟဲ့တစ်ချက်ဆိုတော့ဘောင်မလုံးမလုံးနဲ့တော့ကြားရတာညာလုံးအားကြော်လေနားယူရနေပြီတပြင်းရလေတပြင်းရလေအော်ဟုတ်ကျွန်တော်ကားပေါ်မှာလည်းငနောတကူတွေပဲရှိတာဗျာအော်အဲ့ဆိုကြာပြူလေးပွက်လိုက်ပါလားဟဲ့ဘာကြာပြူလဲအော်တောင်တန်းလေးတွေကြည့်ပြီးလွမ်းချမယ်လေတကယ်ဟဲ့လွမ်းစရာလားလွမ်းစရာလေးဖွင့်လိုက်အော်မီချောမီချောရေမီချောရေအော်မီချောဆိုကဲကြာပြူဟဲ့မီချောလည်းဖွင့်နဲ့ကြာပြူလည်းဖွင့်နဲ့ဒီတော့ခီးသွားနေတာအန်ဒီကင်းပေးရှာလို့ပထမလေးပဲဖွင့်လိုက်ဟုတ်ကဲ့ကဲရလို့ပဲတရားနာကြမယ်ဗျာအမလေးကိုရဟဲ့မကလီလောမသွားနေပါနဲ့တော့လားကျောင်းပွဲအဆင်ပြေဆုံးလေးပြန်လိုက်ရအောင်လေကလည်းပြင်လာပြအောင်ပါကလည်းမှလည်းဝဆရအကုန်ပါသွားရင်ဩကားတစီလုံးဆုံးရှုံးသွားတဲ့အချိန်မှာဒီဘာမောက်တဲ့ဝဆကိုထည့်ပြောနေသေးတယ်ဟာအရေးမကြီးဘူးကားကိုနောက်ကကရိန်းနဲ့ဆွဲလို့ရတယ်အရေးကြီးတာကငါတို့ငပလီကိုမရောက်ရအောင်သွားပြီးတော့ဟိုကောက်ဓာတ်ပုံရိုက်မဲ့ကိစ္စကိုလှုပ်ပေးရမယ်နော်เออไอ้กองอ่ะตุ๊กไอ้สาวไม่หลบไปอยู่ซื้อเองนี่ไอ้ลั่วแว่แช่นี่ทุบบ่เลยนี่ไอ้หนองไม่จะไปผิดตัวมั้ยอ๋อโกยะแหละไอ้หนองไม่จะเลยบ่ผิดแหละตองนี่ลุยะสิฮ่าไอ้ลุไม่อยากอยู่ลุนี่ไอ้หนองไม่จะไม่งาว่ามวยไม่อยากผิดตัวมาบ่ฮึโกยะแหละตะคาล่ะเลยดีมวยกฤษดาอีเว้ยเฮ้ยอารมณ์2รอบมาลิป่ายใส่มุซื้อบ่เหมียวสิอยู่เลยดีก้าเล่หนองมามะเน่ปะสันซุยเวท้าอ่ะลิฮึကိုရဲ့အမွေကရတော့လဲဘယ်လောက်ရမှာမို့လို့လဲဘာပဲဖြစ်ဖြစ်အိမ်ငါဘဝနဲ့အိမ်ပိုင်တော့ဖြစ်သွားမှာပဲနင့်စကားမများနဲ့နော်ငါတို့ငပလီကိုမဖြစ်ဖြစ်တဲ့နီးနဲ့မရောက်ရအောင်သွားမယ်ဒါပဲလာမင်းပေါက်တာတစ်ချိန်တည်းမဟုတ်နှစ်ချိန်ဖြစ်နေပြီနော်နှစ်ထပ်ရှိတော့မှတ်မိတာပေါ့ဟဲ့မာရလည်းနှစ်ထပ်ရှိတော့မှတ်မိရမလုံနဲ့ဒါသွေးဥသားရောမဟုတ်ဘူးနော်ကားမင်းပေါက်တာပဲသွေးဥသားမဟုတ်လို့ဘာဖြစ်ရမှာလဲမာရသူ့စိတ်ထဲမှာတည်နေရနော်တော်ရတောင်းနေမှာဆိုဆိုင်ရပိုင်ရတွေကသူ့ကိုအတိမတ်မပြုလို့အတိပေးအောင်လို့လုပ်တာချင်းနဲ့ဟဲ့အဲ့လိုလေဖြစ်မယ်မထင်ပါဘူးခိုင်းနဲ့ငါတို့တွေဒီလိုပဲခရီးသွားနေကြဩခိုင်းသွားနေကြလို့မဟုတ်လို့ပေါ့ဒီလမ်းကြီးကိုတစ်ခါမှမငါတို့မှမသွားဘူးတဲ့ကိစ္စကြီးကိုအဲ့တော့နေဘာလုပ်ချင်လို့လဲ။မိုက်ဟိုပွဲလေးပါလေးပေးပြီးတော့တောင်းမှလိုင်းကောင်းမယ်တင်နေ။ဒီလောက်တော့ကြီးမြင်မယ်တဲ့ပါဘယ်ကငပြောသေးအောင်နေသွားရှာမယ်။ဟုတ်ဒင်းနာရွာလေးတွေမှာရှိကောင်းရှိမှာပေါ့သူ့သွားရှာလိုက်မယ်လေ။ငါတော့မောတယ်မလိုက်နိုင်ဘူး။အဲ့တော့နေအောင်နေသွားရှာနေကငပြောသေးသွားရှာ။အဲ့လိုနေငပြောသေးရှာမှာလဲမိုက်ရလဲ။ဟဲ့အတူတူလာလေးနေခဲ့ဘာလုပ်မလို့လဲ။အမလီစော်လိုက်တာဟဲ့လာလာတစ်တောက်ငတ်မကြီးရဲ့လာသွားမယ်။ไอ้ชโนไอ้ชโนไอ้ชโนโอ้ทําไมสิโหอ้งดีเล่มะยามล่ะไม่ติอ้งดีฮะบลูอ้งดีเลยโหลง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 เล่ๆก็ฮะอ๋ออ้งดีลงน่ะเราจะติดาบ่เปียขะมะหลูจินน่ะบลูอ้งดีเด้ดาหอมเมยล่ะโหอะแตอะแตนี่เนี่ยจ่มีนี่บ่าเลยอ้งดีดิโหอ้งดีได้มาจ่มมีบ่าเลยดิเราติดิขะมะหลูจินน่ะบลูอ้งดีดาหอมเมยนี่ดาเชิญสว่าแล้วอ้งดีเราไม่เห็นรู้ล่ะจ่มาเปียอ้งดีเล่ลงลงเล่อ้งดีก็ไม่เห็นรู้ล่ะบ่เปียခမားတယောက်တော့ရှုပ်နေဗျာကျွန်တော်မေးတာလေခမားလူချင်းတဲ့အုံတီကအလုံးကြီးကြီးလားအလုံးသေးသေးလားခွဲပြီးသားလားဘာလို့ဖို့လဲဒါအောင်မေးတာဟောမဟုတ်ဘူးမဟုတ်ဘူးဟိုပွဲတင်တာပွဲတင်တာဟိုကတော့ပဲပြင်မဲ့
အုံးဒီကိုပြောရအောင်နော်ဆော့ဆော့မပြောဘူးဟိုဒါဆိုရင်တော့အဆင်မပြေဘူးဗျဟင်းဟိုကျွန်တော်မှရှိတာကဟိုပွဲဆွန့်မိတာအုံးဒီတစ်လုံးပဲရှိတယ်ဟင်းခင်ဗျားတကယ်လို့အစ်စ်လိုချင်နေဆိုရင်တော့ဟိုဘက်ကြော်တဲ့အဲ့ကိုလှဲစီးပြီးသွားအဲ့ရလိမ့်ဟိုမပါနဲ့မရဖြစ်ဘူးအော်ရန်အဲ့အုံးဒီလေးပဲတို့ရောင်းလိုက်တို့ရောင်းလိုက်ပါနော်ဟုတ်ခင်ဗျားပြောခင်ဗျားပွဲထိုးဖို့သူကျွန်တော်ပွဲဆွန့်မိတာကြီးโอ้กูยังไงโหเน็ตเนี่ยนี่น้าเลยมึงชื่อเลยย่าเลยไอ้อုံนี่เลยไปละโหเอาละโหเอ้าแล้วกูไปมั้ยโหย้อมน่ะไม่ย้อมอูยาครับแม่อละก้าดาจีวะไปละเนาะโอ้เจซุขนาดนี้ซอกขนาดนี้ซอกเปียวโดแล้วปวยทุบโอเคชิบไปละเกยอกเนาะดาเห็นป่ะอုံนี่อละก้าอยู่วะเนาะเจซุบาเปกูยังไม่มีเนาะเจซุไม่มีเจซุไม่เจซุไม่ต่อครับโอ้ดูหาပြပြပြတွေ့ပြီအလေဟဲ့ခါပဲဒါလည်းမပေါအောင်လို့ခူရမှာလည်းမပြီးကွာဟဲ့ဟာဘာလို့လဲမပြပြလေးလို့ကျင်းလို့ပါကိုဟာလို့ချင်းချက်ရှင်ကိုပြောလေဘာဖြစ်လို့ခိုးရလဲကွာရှင်တို့စကားအစင်းစင်းစင်းပြောပါစမအလေးချပေါက်နေတဲ့ဖင်နေလို့ဝေခူးတာလေဟာဒီမှာဒုံးတော်ဝီသေးချာစိုက်တာလေအမေကအလေးချပေါက်တဲ့ဖင်နေတူနေလို့လားဒါဆိုရင်လေရှင်တို့မပြောဒီတန်ရတန်ကြီးဘယ်လောက်ကြလဲပြောစမရှင်းပေးလိုက်မယ်ဟာရှင်နော်တန်ရတန်ကြီးဟုတ်တယ်လေပြောနေတန်ရတန်ကြီးရှင်တို့ဒီမြောက်မနဲ့နော်အားဒီကမတင်နဲ့နော်ဟောဘယ်ပြည့်စုံလဲစိုက်စိုက်ကိုกูก็เลยปะสะไอ้กูไม่ทิ้งหรอกนะโหเอาที่มาเลยเอ้ยจะย้อมมาเนี่ยดูย้อมมาบาละกะนะบาละกะนะไม่มาพี่ทําไมวะงาบามันมีตุ้ยซวยเลยนะจังหวะก็ได้ขึ้นมาแล้วนะเป็ดเป็ดดีกว่าชูชูไปนะปล่อยลงยาเลยทีหน้ามาไปเลยหลบไปตัวละทีหน้ามายาล่ะหอบๆโอ้มายาเลยพาชอบอยู่นะทีหน้ามาปล่อยลงยามล่ะมายาเลยอย่าหนอกตาไปทีมาตอปอกฉินนี่ล่ะมาก็อ่ะแหละดิตอยตองนี่มาเบยอินาชาลงยามล่ะทีมาต้องตั้วจินลงอ่างกว่าจ้าล่ะนี่มายาออกลงยาเลยกูมึงอ่ะออกลงไม่ย่าหรอกตอตอปอกฉินนี่ล่ะบลูลงอ่ะมะเลเอโหน่าชมโหลเลยเด้มาตั้วไล่เนาะอศีพี่ฮอบิฮอบิมายดีไอ้เล็กขนาดเต็งทําไปซะมาเอ๊ะเอ๊ะยาเลยยาเลยยาเลยกี่สามชิวกูอ่ะกูไปอยู่ตัวมั้ยมากูเนี่ยดีโหลเนี่ยดีโหลไม่ยอมเนาะล่ะเอ๊ะโหมายไม่ยอมรู้တော့หมดป่าวมึงตอจะมายอ่ะปิสิริพั่ดตัดตาเลยพั่ดตาให้บะแน่ลงมะเลยยาเลยยาเลยตั้วไล่ตั้วตั้วไล่กูมั้ยပါပါပါမမလို့ဘူးဟမ်ပါမမလို့ဘူးဟာလေးပါလေပစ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 လေးချပ်တော့ကောပစပြောက်ဘယ်နှပြောက်တာတော့ဒီနာလေးပဲအဲရတယ်ကိစ္စမရှိဘူးဟိုနည်းနည်းပပပဲပြောက်လို့လိုက်ရှာနေရရတယ်ဟိုချင်းချင်းကူညီရမှာပေါ့ဘယ်နှပြောက်တာတော့မပဲဘယ်နှမဒီနာမှာပဲပြောက်သွားတယ်ဘယ်နာလည်းမသိဘူးရတယ်ရတယ်သွားလိုက်တော့သွားလိုက်တော့အာမနာနဲ့ပြောတော့အာမနာဘူးနော်အာမနာဘူးသွားလိုက်တော့ရတယ်ကျမပါလာကျမမာကြီးရေဒီမှာပွဲပါလာပြီမင်းဒီလိုဆိုတော့ပဲစိုးလို့လည်းညီတို့တော်သားပဲတူတူနဲ့လင်းလင်းလေးပွဲဆိုတာရေမွေးပါမှာကောင်းတော့တော်တော်တော်ကားပေါ်မှာရေမွေးသွားဆွလာဟုတ်ဟုတ်ဟုတ်ဟာရောလာလို့ဆောင်ကားလာဖဲကောင်းလေးလာပါဒါဟဲ့တာတမ ्या
不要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 妈妈都不留心没来不留心没来不要忙里忙里妈妈乖妈妈吧这个是啥妈妈随心没办法不留心没来心你都没来给他你都没来心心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 心我们这边就做这边嘛，宝贝。喂，嘿，你干嘛的？我这边没地图，地方都变没有，我都没看到花路，这边哩，好近。哦，隔壁班的什么眼睛喷进来不？哎，你用喷剂哦，没变得路啦。变那么变得不过关，我他妈顾家哎，你顾面目的时候记下了。哦，所以啊，谁你的宝贝我，没俺哎牛了，没得看我面目啦，没顾把啥路嘛嘞。我小时候考他的话，哪里没？哦，我小时候哪里的上我们思路线，俺对我话。啊，没那个人对没搞没嘞。哎，俺老表你了没有？喏，俺这不的，俺不离离家，上我家一上我们，俺老表你了。哎，多比过，地里嘛来的干的，再看没多少，俺自己弄没。啊，表表，没弄嘞，我没嘞。因为俺表表来了，喏，没有嘛，俺不离有靠了嘞，是不是？没有自己看没弄好，喏，没有年年谁的谁比了表皮巴子就比靠了。哦，没呢，没说呢，大呀你了，俺没事也来看没几样没说的过了。嘿呀。那说我不理拉的是啦，后来他故意碰我嘛 ，miss 变我是路垃圾啊瓜，哎嘛没说的，人家说的，伢有这点点有意思嘛瓜，多啥嘛瓜，喏，我没弄有，这个包包都啥都，这就玩你来搞么乌瓜，我第二组第二，不二组不二组没线啦，嘿哟，这个一路第二天七八没输掉，真是抓他路也也蛮好打瓜，哎对，我没生的拉不来呢，喏，我也不嘛，都第二天会吃的，没地方了瓜。呀，俺吃的龙肉呢，俺那没有了，吃龙肉了，那没别的了，没线了，没有了，没打呢要。你没打过？没打呢。打我龙线啊，龙。哎，没打呢。别叫了，飞满叔！别叫了，飞满叔！把我都笑了，那急的。我这都飞起来了，哥！没飞起来了。好的，飞起来了。啊，不容易了，哥。我今天家里找妈妈的呀，今天怎样？呀呀呀 ，Joy！ 嗯，没我有你了，我表你了，对吧？今天这段，今天我他给了三年的锅，我得罪了的，行了。哈。没得罪了，俺都都看见都骗你来过。sorry 吧，别，这种太不要当嘛，喏。多少岁了，我别，我俺不里面要买的，偷那要多不？呀，
ခမရတော့ငပလီသွားမှာလားဟုတ်တယ်ဟုတ်တယ်ငပလီကမစ်တန်ဝဲအတွက်ဖိုင်မောင်းနဲ့လိုက်ပို့တာဟာဟုတ်ဟုတ်တယ်ဖုန်းမလားဟုတ်တယ်ဟာရဟုတ်တယ်စရတဲ့မစ်တန်ဖိုင်ဆိုမင်းနဲ့နည်းရွှေ့လိုက်ရညောင်ကြောမင်းနဲ့လည်းလိုင်းချင်းမတူဘူးနော်လိုက်ချင်းတပါဆိုမင်းကမကြောက်လဲလိုက်သွားငါကဒီကနေခုံချပြီးပဲလောလောနဲ့တေးလိုက်တော့မရှိဘူးကွာတကယ်ချင်းကမင်းကဟိုရောက်မှပင်လဲထဲမှာတေးစမ်းမှာကွာလာလိုက်သွားအောင်ကွာလာနေနေနေမနေမဘယ်လိုလိုက်မှာငပလီရိုလေးလိုက်လို့ရမလားကွာမင်းတို့ကလည်းမဟုတ်ဘူးကျွန်တော်လည်းငပလီသွားမှာဟိုမှာကားပြက်နေလို့ဗျာအဲ့ဒါခမောင်းနဲ့လမ်းညုံလိုက်ခဲ့ပြရတယ်အဲဒီတိုင်းလိုက်လို့မရဘူးလေနေထားရှိတယ်ဟမ်ခမောင်းတို့တောင်းတော့ပင်းမယ်ဗျာကပြပတ်တရားနော်သိကြတယ်ကပြောင်းမပေးလိုက်ဟောဘာကြီးတပေးရမှာလဲမင်းကမပေးလိုက်ပါလားအမှုလေကွာတကယ်ချင်းခဏပေးထားလဲလေပြီးငါပြန်ပေးမှာကိုနော်လောက်ပါကွာတကယ်နေဟိုမင်းကောက်ဘယ်လိုလုပ်မှာလဲအိုးငါဝက်ဆော့ဆရာကိုဖုန်းဆက်ပြီးတော့လာယူခိုင်းလိုက်မယ်လေကွာကဲအဲ့ဒါပြီးတော့ကွာဟုတ်ကဲ့လာဟုတ်ကဲ့လာဟုတ်ကဲ့လာလာလာတို့ဒီမင်းလာခဲ့တော့ပြီးရောအောက်ပါဆောင်ဆောင်ကြပါသေးသွားပြီလားမသေးပါဘူးဗျာလမ်းကြုံလိုက်မယ်လို့ကားတားတာတဲ့အမလေးဟဲကားတားတာလေဒီပါဦးလမ်းကြုံရိုက်ချင်သူအဲသူတို့နှစ်ယောက်ကလမ်းကြုံလိုက်မှာဟုတ်ကဲ့မကြီးဟာမဖြစ်ဘူးလေကားပေါ်မှာရှိတဲ့လူပဲနော်အော်ဒီပြင်လူဒီဇိုင်းလေးလက်မခံဘူးဒါပဲအခုတည်းပြောမယ်ဟုတ်တယ်မခွန်ပြလက်ခံတယ်ကားပေါ်မှာလေမင်းသားတယ်ကြီးပဲဘလို့မှဒီဇိုင်းယောက်ကြာလက်ခံလို့မဖြစ်ဘူးဟုတ်တယ်ဩနေရာလဲဒီဇိုင်းယောက်ကြာလေးဆိုပေမဲ့ကြည့်ကြည့်လိုက်ပါဦးဟောချာအစင်လေးဖြစ်နေအောင်မနေရာလဲဒါပဲတွေးနေတာပဲနင်းနေတူတာဟုတ်ဟေးချဲအလုသွားလုံးမှာနော်ဟောကဲအချမ်းစက်ကိုဟင်ကြည့်ပြပါဦးမအေးဖီလေးခင်ဗျားကိုဟိုဒီကြီးစင်ကိုမင်းတို့ကအခုမှားတာနော်ဟုတ်ပါလေကိုအခုကားပေါ်လူရဲ့ဒီဇိုင်းတော့အတက်မခံနိုင်ဘူးကြီးဒါကဒီလိုရှိပါလေကိုရယ်သူတို့လည်းကားပြက်ပြီးတော့တကယ်ကိုဒုက္ခရောက်နေကြတာပါဗျာအဲ့ဒါသူတို့အပိုင်းလေအခုလည်းကိုတို့အလုပ်ကိစ္စအတွက်ကားကိုဆင်းလုံးမှားတာဟုတ်တယ်မလားဟုတ်တယ်ဟာဒုက္ခပါပဲဗျာကျွန်တော်ရရပြောလို့ထုတ်တောင်ယူကုန်ပြီဗျာအာနာဇာရဖြစ်ကုန်ပြီဗျာအာနာဇာရဖြစ်မနေနဲ့ဒီကိစ္စကျမကိုယ်တိုင်လက်ရှင်းမယ်好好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 好ဟိုမောင်လေးတို့ကားပြက်ပြီးဒုက္ခရောက်နေဆိုလို့လေကားပေါ်လိုက်ဖို့လာခေါ်တာမိုက်ကိုလည်းလာခေါ်တာအော်မိုက်ကိုလည်းလာခေါ်တာအားနာစရာမိုက်ကြီးအားနာစရာမလို့အားနာစရာမလို့လာလိုက်ခဲ့လာပြေးပြေးအော်ရက်ရက်ထုတ်ကုန်နေပဲအော်ဟုတ်ဟုတ်မောင်လေးလာဟုတ်ပါပြီကုတော့မင်းတို့နေခဲ့ပြီမှလားဟမ်ကောင်းတယ်ကုပါလာတာဟာတော်တော်တော်လာတော့ပါလိမ့်မယ်ไปตรุดิอ๋อโอเคโอเคมาเลยล่ะจะมาละไทยล่ะกูมาเลยดีกว่ามาละเลเช่นั่นมาตั๋วไทยน่ะอ๋อจ้าจ้องโลရှင်จีกูရှင်จีจ้าแท้ซูผิดเลยพี่ซินบัวเนี่ยปาลามั้ยสรุปทินท้าเว้ยตุ๋ยชามชินะตั๋วนักกูตั๋วโอเคตุ๋ยงาอวะซอวินยาถั่วยังขัดเดอเนแมตั๋วไล่ตั๋วแท้งาเนี่ยลิโอเคนินตั๋วไล่ป่ะงาดิมาอย่างแจ่เลยโหอะวะปูวินะถั่วร้าอูเลยดินินตั๋วไล่แกหมางาอย่างตูลีเล่ป่ะเลยสรุปอศีปิเลยนินตั๋วอ๋อนินตั๋วมาเอ้ตอจับมาตอจับมาตอจับมาเนาะตู่เล่ไม่ถั่วเนี่ยลิ้นเล่ไม่ถั่วเนี่ยแกเสียตะมาลุเนี่ยดิมาถ่ายเลยป่ะครับเนี่ยจนโหบมาถ่ายเลยป่ะเนี่ยแกก็มาจินาเนี่ยเป็นคนลาจินาเนี่ยดิปักโหเลยดิมาดินครสะลงของจม้าอย่างเนี่ยถ่ายมั้ยลูกจอทาพี่ตาตะคงว่าจม้าถ่ายมั้ยตะคงว่าปิสิสิถ่ายมั้ยตะบ้อปอกเนาะโอ้ครับเนี่ยกติกาจะไม่ลงเลยเลยเปียชื่อซะเนี่ยจอทาพี่ตาเลยย่ะมะล่ะเนี่ยย่ะบ่าเลยเปียโหน้อมมาแล้วคงนี่ลุเนี่ยပဲโหจนเราน้อมมาไปจอทาเลยป่ะอ๋อก้าวนี่ก้าวนี่โหมาลุดิอายไปละๆๆๆโหโหโหมีหึมึงมาตัดเส้นนี่มึงมาตัดเส้นนี่มึงจะตีไอ้ลุเราย่ะตะๆๆมาเลยตาโหตะเล่เออโอ้กะกะกะเลยกว่าหลุดอ่ะกว่าโอ้โอ้กะโอ้กะกะเลยหลุดไปจ้ะกะหลุดอ่ะจมาเลยกะหลุดอ่ะยาคุณน่ะเจอโหลแกงพวกเนี่ยเมสซี่ได้กูล่ะหุ๊ดเลยแกงพวกเนี่ยเมสซี่อ่ะตรุบเว้ยเลยอ๋อจอยမင်းကထပ်လှုပ်ချင်းနေပြီနော်ယောက်။ညာလေခဏခဏမလှုပ်ချင်ပါနဲ့ကွာ။လှပါလေကွာ။ဟာကျွေး။သင်ဘယ်အားမှလုံးမပေးပါလား။
မင်းငါနဲ့တွေ့မယ်တွေ့ဦးမယ်ရောက်တွေ့မှာပါတင်ချင်းမင်းငါနဲ့တဟိုတယ်တဲမှာပဲဟဲ့အောင်ငါတော့ပြောနေမှာမဟုတ်မင်းငါအကြောင်းသိမယ်လို့ငါပြောနေတာဟဲ့ဟဲ့မောင်းလို့ဟဲ့ဟဲ့လူဟဲ့လူဒါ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 ဇလုံးလေအပြုတ်လေကျွန်တော်လိုက်လာမှာမဟုတ်ဘူးနော်မိုင်းဆန်းခေါ်လာတာဟာအဲ့တော့ဟောမလို့ဘူးလေဟာဟောပြီးကြမှာဟောပြောကြမယ်เออกาเซียมูลาตัวเบ้เนาะอําเภอตะแลลงพี่ล่ะอากาเนี่ยแหละกูจะมาเบ้มูแตกไล่ตาแฮ้อ๋ออาญแลนี่แหละไม่รู้เลยกว่าตองแท้ตองซินแลนี่ซอดิมูลาแหละนอกมาตาเปี้ยงถ่ายกางล่ะไม่ดีเนาะแต่ตังเงินซิ่งอะนอกก็โปมูลาไม่หอบปูล่ะกาสรเลยอ่ะยาเฮ้ไม่ย่าหรอกงาก้าวมุลายนอกกะคลีชมาดิชูซีบาล่ะไม่ดีงาตาอยู่ไหนเนาะขณะดิเนาะอ๋อตังเงินซิเนมูเลยสรแล้วทีมาเว้ยถ่ายไล่งาเว้ยตั้วอยู่ไล่เมตังเงินเนี่ยเนี่ยอแท้อ่ะสรดิวินยาถั่วยังกัดเตงาป้องไม่ได้งาป้องฮะเนี่ยสกาวไม่รู้ไม่จ่อยเนาะคุณน่ะก็บอกงาเนี่ยวินยาถั่วยะเรซาอืมงาตีนี่เลยเนาะตุ๊ๆเยดียงเมียนโนดีฉုံถื่นเลยสรอ๋อตีนี่แล้วพี่ยอฮะเนี่ยแล้วแพ้ไปแล้วเดี๋ยวตะๆๆตะเงินกูตะเงินจริงสรแล้วตะคาได้ไล่ย้อไปอ่ะมาป้อเฮ้ๆเนียวเนี่ยพี่เห็นน้องง้าแห่เนาะมังเลมาดิชูเสียนี้แม่ป่าวไม่ดีหรอบ่าวบ้าบ่าวพี่นี่เลยเปียวตัวอ้าวสุมังเลมาอ๋อชูเสียรีบาลายขนาดเล็กๆชูเสียเอาล่ะเนี่ยชูเสียบาละโอ้งบ่าวูโหลบ่าวูดิก้องเนี่ยแล้วไม่ห่าหรอกกูล่ะมูอะยังยังมูเลยนะมะตุยังมูเลยโหดีเนี่ยมาละทายจอตะคาตะคาพ่นทาไปเนี่ยยายไอ้ชิดีเนี่ยมาอัศมีดีเนี่ยมาโอ้โหโหดีเนี่ยมากว่าตายานี่ไล่จ้ะไปพี่อ๋องอะนอกมาตายานี่น่ะเมียไม่กล้าชิไม่กล้าป่าวินจินเนี่ยพอပြောไล่ป่าวมาอีเยตัวเลยนะเฮ้ยตุ๊ตุ๊นั่นตัวไม่ดีมากเลยตัดตายเลยไม่ตัดตายถ้าเจอนี่สิโอ้โอ้มีตนาตุ๊เอวินเวชูปอกเฉินโลกาเยเป๋าโจยมีมีเนี่ยเหรอยาบ่บอกกว่างายีจินโลบาตะเงินจินอ่ะมีอัจฉิกันแหละกว่าขี่ไล่ตาซอราโอ้งัดมารู้กูตะเงินจินอ่ะอะเท้กวนนี่ดิหูงบลีมามิสลีเนี่ยลั่นมาซีซูตะเผ็ดเล่นเนี่ยขอลาดิกูป่าลาดิมิสตี้อ่ะเออโจยมีมีเนี่ยเหรอเนาะงาดิก็ตะเกเลุดออกมาเนาะงาบัวบัวซู้บ่าเลยว่ะงาซู้ได้กองเตี่ยวซู้เตี่ยวบราซู้บราหนีลาได้กองโอ้มิ้นลงมา6ตัว6ผิดดอมเหฮะเนี่ยแหละกว่าฉิเสียเลยดีกว่ากว่าพี่รอไอ้กาเนี่ยมิ้นชิโอเสียๆแม่ๆยกลาราซะรอตีจาได้หยังไอ้กาโหมามิ้นอ่ะพูดซะชินป่ากูป่าเลยมั้ยเอาจอยมิ้นเสร็จมาเปล่านี่ดอเนาะอุ้ยลุกๆผิดตาเฮ้กาซงยงตัวรู้ညစ်နေတာเนาะနေပါစပ်ပါ့ကိုပိတ်တာကိုရစိတ်ညစ်တာပဲဒီခုဘယ်လိုလောက်ကြမလဲဘယ်လိုသွားချမလဲကားမှမရှိတော့တာဟာလမ်းချောက်မှာပေါ့ဟာတလောက်အဝေးဘယ်လိုလောက်သွားမလဲကိုရဒီမှာတနစ်တလန်ငပလီပဲမရွေ့တယ်ဟာပကဘယ်မရွေ့ပါနေသွားမှာငပလီလက်ပကံလားငပလီအဲ့ဆက်ချောက်ဟာငပလီအထက်အဝေးရေကိုရဘယ်လိုလောက်သွားမှာလဲအော်နေ့ကိုအဲ့ဒီတော့ချောက်ခိုင်းမလားဟာဒီလိုပဲသွားရင်သွားနေကားလေးပါတွေ့အခုကြီးတောင်းပြီးတော့တားဆီးရတာပေါ့ညစ်နေရတယ်ဆရာဟဲ့
ဆရာစားကျင်နာရှင်လဲနေကိုပြောနော်အမနာအောင်နော်ဆရာနော်ပြောမယ်ပြောမယ်တမဟင်နေဒီမှာဘာကြီးကဖိုက်ဖာလာလို့ဟဲ့နေစကားစဉ်းမြီးပြောနော်ညို့ငါကားပေါ်မှာလဲတိတ်ကြည့်လို့ရတယ်ထင်နေနဲ့အမေစိတ်မြောင်ညို့ကြောက်ကဘာလို့နေလို့လဲဓမ္မညို့စက်တစ်ခါရဲ့တတိပေးထားမယ်နော်ပြိုင်ပွဲမှာကို့အည်ချင်းနဲ့ကို့ပြဟိုကတိကဟိုဖားဒီဖားတွေလှုပ်ပြီးအနာကြီးပွဲလုံးဝမစင်စားနဲ့နေရပဲပြောရရှိသေးတယ်နေတာပြိုင်ပွဲဝင်အချိန်တွင်းမှာလေငှားကိုနိုင်အောင်နေရှင်ပြိုင်ကြည့်လိုက်စမ်းပါအောင်မလီစုပ်ရည်ချင်းကိုညီးသိကျင်တယ်ဆိုစမ်းကြည့်လိုက်လေဟဲ့စိန်ခေါ်တာနေကစမ်းကြည့်လိုက်မယ်လေခေါ်ရလေခေါ်တော့ဗာဖြစ်လေခေါ်ရခေါ်ရရမ်းမပြင်းကြပါနဲ့မေမေးညီမတို့ကားပေါ်တက်ကားပေါ်တက်ဘာမှမသိနေပွားကြရှော့တက်ပါသွားမယ်သွားမယ်ဆရာညီနန်းနေရနေရနော်ဟာခရမော်ကြီးအားတက်တယ်ဗျာအားရတယ်ဗျာလမ်းတယ်ဗျာဘာလမ်းလားဘာလမ်းလားမနှောင်းနဲ့မနှောင်းနဲ့ကိုကြီးအဆင်ကြလိုက်တော့ဘယ်လိုလုပ်ကြမလဲကားလည်းဒစင်းမှလည်းမလာဘူးလာတဲ့အစီးတွေကြတော့လည်းဒစင်းမှမရက်ပေးဘူးဘယ်ရက်ပေးပါမလဲနင်တားပုံတားနေမှမဟုတ်တယ်ဟာဘလို့တားရမှာလဲဒီလိုပဲတားရပဲဟာအေးအဲ့လိုတားလို့မရက်ပေးတာလေအဲ့ဆိုဘလို့တားရမှာလဲပြောနေအပေါ်အင်းကိုချွတ်လိုက်ဒီအင်းကြီးကိုချွတ်ရမယ်ဟုတ်တယ်အပေါ်အင်းကိုချွတ်လိုက်ခုနပုံတဲ့တဲ့တားကြည့်လိုက်မရက်ပေးရင်ငါ့ကိုပိုက်ရိုက်သွားလိုက်ပြောဟဲ့ညမမတတ်ပါဘူးညမမတတ်ပါဘူးကဲကြည့်နေလည်းမသိဘာကူညီပေးရမလဲ။ဟွာလေအကိုကဒါငက်ပလီသွားရဲကားလား။ဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဟုတ်လားအဆင်ပြေလိုက်တာ။ဟိုလေလမ်းကြုံလိုက်ချင်လို့။ဩဩလက်ရရလေ။လက်ခဲ။ဟုတ်ကောလေပြေးပြောပါဦးမေးမပြောနေရပဲ။ငါရတယ်ညီမလေး။တဲ့ညောညောလေးကားမပေါလား။အာပါတယ်။ဟုတ်ကားဘယ်ဟွာ။ဟိုချောက်ထဲကြောက်။ဟဲ။ချောက်ထဲဟိုကားဘလို့ချောက်ရတာတော့။โอ้ไอ้จองนั่งมาပြောပြမယ်လေဟိုအခုလမ်းကြောင်လိုက်ခဲ့မယ်ရလားဩရတာဗောမိန်းလေးတော်တော်ဒုက္ခရောက်နေတာပဲကုညင်းရမှာဗောလိုက်ခဲ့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 ညီမလေးတာပဲဗျာပြပြသူ့ကိုခေါ်တာเนาะခင်ဗျားမပါဘူးဟုတ်ကဲ့ညီမလိုက်တော်လေเนาะတပတ်ဟာမဖူးလေကျုပ်တုံလိုက်มาဖြစ်ပါဗောကျုပ်ကတုံတုံနဲ့မောင်နှမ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 သူ့နဲ့ဟုတ်တယ်ခင်ဗျားနဲ့မောင်နှမအရေးတိရုပ်နဲ့တိရုပ်နဲ့ဖပြလို့လေဗျာဟာတခြားစီဗျာဟာရင်းနေဗျာခဲမောင်နှမဆိုလိုက်ခဲ့အခုတော့ရှိတယ်နော်ဟိုညီမလေးရရှည်ဆုံးมาထိုင်ခင်ဗျာနောက်ဆုံးခုံကိုသွားထိုင်ရမယ်ဟာအဲ့လိုလားဟုတ်တယ်ရပါလားဗျာညီမလေးအင်းကြီးပြန်ဝင်လိုက်တော့ဩဒီလိုလားသူတားလို့ကားကိုရက်ပေးတာနော်ခင်ဗျားတိုင်းတိုက်တက်ပလိုက်ဟုတ်ပါပြီဗျာရုပ်ကြည့်တာသိပါတယ်နော်ဟုတ်ကဲ့ညီမလေးလာကြည့်တော့ဟုတ်ကဲ့ကြည့်တော့ဟုတ်ကဲ့ဗျာไงไปๆๆๆเนี่ยตัวนี่ฮะไปดูเฮ้ยตัดเลยอย่าลงอ๋อเบี้ยอะไรลูกค้าโอ้สมัครได้อ่ะมั้ยလာမယ်လေခဏနေရုံနဲ့ကျွန်တော်လုပ်ပြမယ်လေခင်ဗျာရဲစနာဆိုတာပဲဟောလူတွေရဲ့အများကြီးပဲဟောဟွာလေးဟိုခီးသွားလာရင်လည်းဗျာဒုက္ခရောက်နေတဲ့ခီးစက်နေရောလောက်တင်ကျင်လို့ပါအဲ့နေရာလေးလွတ်တယ်ဆိုလို့ရှိရင်လည်းကုညီပေးကြပါဦးနော်ဟောဟဲ့အောင်ဒီကဒုက္ခတွေကယ်ဆယ်ရေးကဖြစ်နေပြီနော်မင်းတို့ငါအပြက်ခါတာဆင်းလုံးခါတာကွာဟာပုံမှန်လည်းနှစ်ယောက်တင်ပြီကဲအနှစ်ယောက်ကထားလိုက်ပါတော့ကဲအနှစ်ယောက်ကကိုကြီးရဲ့တကယ်ဒုက္ခရောက်လာလို့ပါဗျာအခက်ခဲဖြစ်နေလို့ပါနော်ဟာဟောအဲ့ဒါဆိုတော့တင်လိုက်တင်လိုက်ဟဲ့ဟဲ့အောင်ဒါမဲ့အလကားတော့မရဘူးနော်အဲ့နှစ်ယောက်ခါကိုငါ့ကိုပတ်စံပေးရမယ်နော်ဖတ်ဘူးလေကဲဟဲ့လူပတ်စံပေးလိုက်ရပါတယ်ခင်ဗျာဟိုပတ်စံဟိုမှလေးပတ်စံနော်မရှိဘူးလေကိုရမရှိဘူးလေခင်ဗျာဟာမပိုင်းတော့ဈေးလို့မရဘူးဆင်းလိုက်ပါဗျာနော်ကားစရာဟမ်တို့ရောတကားဖုန်ပေးလိုက်နော်ခင်ဗျာလူမွေးနားမလဲလူပဲဆင်းပဲအဆင်းွားမရဘူးကွာလာဟိုကဲ
ลาจะไม่ล่ะลาจะไม่ล่ะซีเนี่ยล่ะพี่รู้กว่ารู้เว้ยน้ําเลยอ่ะอกุญญีนี่ตองเนี่ยหาวะกว่าลาจะไม่ล่ะซีเนี่ยเอาหลุยกุญญีตองทําไมหลุยมาใหม่อีกไปนี่นี่นิ้วนี่โอ้บ่มีไหนนี่งั้นตั้วมาโอ้จ้อยเหยไม่ไอ้สิ่งนี้ซะหมอกว่าဟုတ်လေကျွန်တော်ကခက်ခဲပြည့်တော့ကူညီကြောင်းတာလေကြာဟုတ်ကဲ့ကျွန်တော်တို့တောင်းပန်ပါတယ်ဟုတ်ခက်ခဲပြည့်နေရလားဟုတ်ကဲ့ခင်ဗျဟိုဒီလိုလိုက်ပါလားဟိုခင်ဗျားတို့နှစ်ယောက်တို့ကားကားကိုကျွန်တော်ပဲရှင်းလိုက်ပါတကယ်ပြောတာလားမင်းရလေကွာမင်းမှပတ်စံလေတိတ်ရှိရမဟုတ်ဘူးငါရှင်းလိုက်ပါမယ်ကျွိမင်းကားကားပြောတော့ဩမဟုတ်လေမင်းမှပတ်စံမကြမ်းပါဆိုလို့ငါရှင်းလိုက်မယ်လို့ဟေ့ဘာကြီးကပတ်စံမကြမ်းပါလဲဒီမှာဒီအိတ်ထဲမှာပတ်စံနဲ့အပြည့်ပဲဘာမျိုးဖြစ်နေလဲဘာရှင်းလားဟုတ်ကဲ့ဟုတ်ကဲ့တော်တော်တော်ကြပါတော့ဗျာခင်ဗျားတို့နှစ်ယောက်တည်းအစီအမီတစ်ယောက်ပေးလိုက်ပါတော့တော်ပါတော့တော်ပါတော့တောင်းပန်ပါဟာဘာဖြစ်နေကြာလဲအော်ဒီလိုပါမိုင်ဟိုသူတို့နှစ်ယောက်အခက်ခဲလေးဖြစ်နေလို့ပါအဲ့ဒါလေဟိုဖြစ်နိုင်မယ်ဆိုရင်သူတို့နှစ်ယောက်တဲ့ကားကောက်ကျွန်တော်ပေးမယ်ဟိုကားကောက်မှာလိုက်လို့ရအောင်ဟိုခိုလူကြီးကိုနည်းနည်းလေးပြောပေးစမ်းပါပတ်စံရေးမကြည့်ပါဘူးသူတို့နှစ်ယောက်တည်းမိုင်းဆိုင်ပေးလို့ရပါတယ်ဒါပေမဲ့အပေါ်မှာလူတွေများနေဆိုတော့ဒီကထများနေမှာဆိုလို့ထင်ပါတယ်။အော်မရေဟိုသူတို့နှစ်ယောက်ထဲနေတော့ပူတော့ထူးမလာပါဘူး။ဟိုတကယ်လို့ခရီးကထများမှာဆိုလို့ရှင်လေဟိုလူမခွန်မခွန်နဲ့ပေါ့သူ့တော့ခေါ်ခဲ့လိုက်။မိုင်းလိုက်ပါနော်တက်တာတက်တာ။ဟာဟာလုံးလုံးမရောက်လေဗျာဒီမှာမောင်းနှမားကြမောင်းနှမား။အော်ဟဲ့မိုင်းဆင်းသွားပြီတော့။ငါလိုက်သွားလိုက်မယ်ဒီမှာစောင့်နေ။ဟဲ့ငါလည်းလိုက်မှာပေါ့။ဟေးဟေးဟေးဘယ်သွားကြလဲ။အော်ပြဿနာပဲဟာ။အော်မောင်းနှမားကြီးလား။မတင်အောင်နော်။အော်ဒါကကျောက်ရဲ့ညီညီညီမလေး။အော်။ဟာကြီးဘာလို့ပြင်းနေကြတာလဲ။သွားမယ်လေ။မတူဘူးလေနောက်ကြမယ်။သူတို့နဲ့ကိုထားခဲ့လိုက်တော့သွားရအောင်နော်။အော်နေပါဦး။ထားခဲ့လို့မဖြစ်ဘူးလေ။ဟိုမှာတူတူလူတစ်ပါးသားဒုက္ခရောက်နေတယ်ဥစ္စာ။တိတ်လေဗျာ။တိတ်လူ။ဟမ်။သူတို့နှစ်ယောက်အတွက်ကားကောက်ကျွန်တော်ရှင်းပေးလိုက်မယ်နော်။သူတို့ခေါ်လာခဲ့လိုက်တော့။အဲရတယ်ရတယ်။အော်ကျောက်ကြီးရေငါရှင်းပေးလိုက်ပါမယ်။မင်းကလေ။မင်းတော့ရှင်းရင်လေဟိုဘက်တယောက်ကိုရှင်းလိုက်ကွာ။ငါဒီဘက်တယောက်ကိုရှင်းလိုက်မယ်။အော်อ๋อฉันน่ะแหละคอมมินเนี่ยတော့ဒီမှာကားမှာလည်းလူတွေအများကြီးတွားရအောင်เนาะอ๋อတွားလို့တော့မဖြစ်ဘူးလေဟိုမှာဒုက္ခရောက်နေရဥစ္စာဟုတ်ကဲ့ပါဟိုမသူတို့အစမပြေဘူးဆိုလို့ရှင်လေဟိုမသူတို့တွားနေလိုက်လीเนาะဟိုကျွန်တော်တော့သူတို့ဒုက္ခရောက်မှာဆိုလို့ကုညီလို့ရအောင်လို့ကျွန်တော်နေခဲ့ပေးလိုက်တယ်ကျွန်မင်းလိုက်ွားလိုက်ဟေ့မင်းနိုင်ငံကြီးအခြေဆုံးတငယ်ချင်းနေတယ်ကွာမင်းနေခဲ့ငါလည်းနေခဲ့မယ်မောင်လေးတို့နေခဲ့ကြမယ်ဟုတ်တယ်ဒုက္ခပါပဲတခုခုအစမပြေတာဖြစ်ရင်ကုညီလို့ရအောင်မမလင်တင်ခဲ့မယ်ဟောအော်ပါရမကြီးရယ်မကြီးပါနေခဲ့မှာတော့လင်းမနေခဲ့မယ်လीမကြီးတောက်တယ်စိတ်မချအောင်ဟဲ့နော်နှစ်ယောက်လုံးနေခဲ့မှာတော့ငါလည်းနေခဲ့မယ်ရှင်းပွဲကိုဖြတ်လိုက်တော့အာပွဲကိုဖြတ်ရမလားခင်ဗျားတို့တိုင်းပြည်သားလေးခင်ဗျားတို့ပါလာကြုတ်ပွဲပြက်မှာဗောအဲ့ဒါဆိုရင်လေဗျာဟိုနှစ်ယောက်ကိုခေါ်ခဲ့လိုက်ဖို့ရှင်းနေတော့ဥစ္စာခင်ဗျားကလေကဲပါကိုရောပတ်ရယ်ပတ်စံလဲယူမနေနဲ့တော့သူတို့အားလုံးခေါ်လာခဲ့လိုက်တော့ပြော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 ပတ်စံလဲတပြားမှမပေးနဲ့ကားဘောင်ကိုအကုန်တက်ကြပါဗျာကားမွေပြောတော့ခုမှရှင်းသေးပါ့။ခေါင်းဘူးဘူးအောင်ဟောင်းဟေ့ခုနကတော့ဒီမှာရှင်းလင်းမပေါ့ခုနကပြောက်နေတာကွာ။အင်းကြီးအတွင်းတည်းရောက်နေခုမှတွေ့လို့ဘာဖြစ်လို့လဲ။ဟောင်းဟောင်းမတ်ချပါဘူးအောက်လေချရဲအဲ့ကျောင်းကျောင်းသားလေးမှာဘသူကထိုင်နေမှာလဲဒီမှာသူကကြေကြေဝန်းထိုင်နေရတဲ့ဥစ္စာအဲ့တော့ကြေကြေဝန်းထိုင်နေသူ့ကိုခေါ်လိုက်လိုက်ရလားရလားရလားပြရလားရလားဟောရပြီးရပြီးလာလိမ့်ညီမလေးနင်ကဒီရောက်နေတာဘာလုပ်နေတာလဲဟမ်ကိုကြီးတက်ပုံရိုက်มาဆိုလာပုံညအဟောငါဒီရောက်စိတ်ညစ်နေတာငါနင်ဘာလို့တက်ပုံရိုက်ရမှာလဲဟာမသိဘူးလဲကိုကြီးကတစ်ချိန်လုံးတက်ပုံရိုက်နေရအောင်မရိုက်ဘူးမရိုက်ဘူးညီမမပိုက်စားရတာတခုသွားဝယ်ပေးပါလားကိုကြီးရဲ့ဒီလောက်တော့ရဲမှာဘာသွားဝယ်ရမှာလဲဘာဆိုင်ရှိမှာလဲဟောဒုက္ခပါပဲကွာဒုက္ခပါပဲဒုက္ခလောက်မနေနဲ့အဲ့ဒါကိုကြီးချောင်းဖြစ်တာကိုကြီးငက်ပလီမှာတက်ပုံရိုက်မယ်ဆိုလို့ဖြစ်တယ်ဒုက္ခဒီမှာညီမလေးငါငက်ပလီမှာတက်ပုံရိုက်တယ်ဆိုတာအကြောင်းမရိုက်တာမဟုတ်ဘူးငါတို့မောင်နှမရဲ့ရှေ့အတွက်ငါရိုက်ပေးနေတာ
ဟုတ်ပါပြီဟုတ်ပါပြီငါပလီကိုရှောက်တယ်ပဲထားဘာလဲစားမှလဲဘယ်မှာနေမှလဲဝတ်ဆရာတော်ဒီတစုံတည်းရှိရတဲ့ကိစ္စကိုဒီမှာညီမလေးပတ်စံရှင်အားလုံးအဆင်ပြေတယ်ညီမပတ်စံဘယ်လောက်ကြံသေးလဲကိုကြီးပါဆိုင်ကကားရဲပါသွားပြီကားရဲပါသွားပြီဒါဒါဒါဆိုဒါဘာအိတ်လဲဟမ်ဒီတော့ပတ်ဆံမပါဘူးအော်ပတ်ဆံအိတ်တယ်ပတ်ဆံမထည့်ရအောင်နေဒီရဲပါဘာတွေထည့်ထားတာအောင်ပြန်စမ်းဟာဘယ်လာနေဟာဟေးဟာဟေးဒါဒီဘာဖြစ်လို့စောင့်ထားရတာလဲဟာဟမ်ကိုကြီးရလေဒါရဲ့ညီမလေးတို့အရေးကြီးရလေကိုကြီးပဲပြောထားပြီးတော့ညီမလေးကိုလှအောင်မြဲနေရမယ်ဆိုအဲ့အတွက်ကြောင့်ညီမလေးကဒါရီအမြဲဆောင်ထားတာပေါ့တေးပါရောကွာကိုစားနဲ့ကိုတေးပါရောစားစီရတော့ပတ်စံမရှိတဲ့ဘဝဘယ်လိုလုပ်ကြမလဲညီမလေးအခုမှလာပြီးတော့အော်ငါ့ကိုထားသွားပြန်ထွက်သွားပြန်ပြီဟေ့နေအောင်လေဟေ့ဟာတောက်ချက်ညီမတော်ဟာဟဲ့ဒီနေ့လည်းမစိုးဒီနေ့ဝင်သွားလိုက်ကြအာမာရလာလူကလည်းနိုင်ကုန်ဆက်စရာကြီးချင်ပြေတားရအောင်မာရလည်းနော်ဟဲ့ကျွန်တော်တို့ဖြစ်မလားသူကငွေလိုက်ဖြစ်တယ်လည်းလို့ဟာမာရလည်းငွေတော့ရှိတော့မယ်မထင်ပါဘူးဒါကြီးကလူသွားလာတက်တဲ့ကြီးတက်ရောက်မြင်သွားရင်မြင်မကောင်းရှုမကောင်းလည်းမကောင်းပါဘူးဟဲ့မြင်လည်းမတက်နိုင်ငွေတော့အကိုက်မခံနိုင်ငွေတော့ငွေကိုက်ခံတယ်သွားကြအမလေးဖဖဖဖဖဖတော်လည်းမအမလေးငွေတော့အကိုက်မခံကြမလေးကိုရှက်တဲ့တိခါတော့ချက်မခံနိုင်ဟဲ့နင်းငါတို့ကတော့သွားမယ်လားကတော့ကောင်းမယ်အမလေးပါလေးလုံးဝသွားကြဘုံကြောင့်စိတ်ချတဲ့နေရာကိုသွားမယ်ဘာလဲ ဒီဘာဖြစ်တယ်ရှင်ပေါ့ဆန်ရှင်ပေါ့ဆန်ရှင်တမ်းပြီးမလုပ်နဲ့တော့လူတွေတွေ့အောင်လေးမယ်သိပါရဲ့ကိုကြလားအားချောင်းအရှိချေကြည့်ညာဩအရှိချေကြည့်နေအဲ့ဒီလိုလို့ငါအရှိမလူသွားကြည့်လိုက်မယ်ငါကရပြီဟေ့ဆိုတာနေတခါနဲ့စော်ပလိုက်တော့โอเคနော်နေပြီးတော့ဟေးဟေးဘာဖြစ်နေအဲငါညမလေးရှူပါမလို့လူကြည့်ပေးနေတာအာဟေးဘာဖြစ်လဲကားပေါ်မှာလေအကိုကြီးကင်မရာကိုဝိုင်းကလိနေကြဟဲ့ဟာဒါလေးပဲရှိရလုံးလုံးမရဘူးလေဟိတ်ဟိတ်ဟာမမရှိရောမရှိရောနော်ခါသွားပြီသွားပြီခုံသွားပြီခုံသွားပြီမင်းတို့ကကားအချိန်ကြီးပြောပါအောင်ကွာအချိန်ကြီးရတော့ကိုကြီးတော်တော်ကိုပြင်ယူအောင်ပါဟမ်အင်းဒီညတော့ငပလီမရောက်နိုင်တော့ဟာဟာယောယောငပလီမရောက်လို့မရောက်လေကွာဟိုဒီညပွဲအစီအစဉ်မပြီးငါဆိုင်ရတဲ့မစားရင်ငါရှုံးမှာပေါ့ကွာမင်းကလေဩအကိုကြီးရဲ့ကျွန်တော်လည်းသမင်းစကားလုပ်တာမှမဟုတ်တာဗျာအဲ့ဒီလေကွာကားပဲပြက်ရှင်ပြက်မှာပေါ့လူတော်နေမယ်ကွာပြက်ရှင်ဖြစ်သေးတဲ့ကိစ္စကိုဟာမင်းဘာလဲလာပြောနေတာကွာမင်းကလည်းကွာဒီချိန်ညမှာပြရလားရေးကြီးပါလေဆိုမှကွာကွာလေကွာဘိန်းပေါက်လိုက်ဆက်ပြက်လိုက်နေအမျိုးမျိုးပြင်လာပဲကွာဟာဟာတရားနဲ့ဖြေပါကိုကြီးရဲ့ဟဲ့ဟဲ့
ဘယ်လိုတရားနဲ့ဖြေခိုင်းတာတရားနဲ့ဖြေပါလို့ကျွန်တော်ပြောတာဗျာကျွန်တော်ဒီနေ့ကိုအဲ့ဒီကားကိုကျွန်တော်ရပ်တော့လောက်အဆွမ်းကုန်ပြင်ကြည့်မယ်ဟေးအကိုကြီးလည်းဘာမှစိတ်တမကြနဲ့တော့ဟေးပေါ့ဒီညာဒီလမ်းပေါ်မှာကျွန်တော်အိတ်လိုက်မယ်ကဲညီမတို့ရေကားပြက်နေတယ်ဆိုပေမဲ့လည်းအချိန်ရှိခိုက်လုံလဆိုင်လိုက်ရအောင်เนาะပွဲမဝင်ငယ်အပြင်ရချင်းပါဆိုသလိုရှားတဲ့အချိန်လေးမှာတို့တွေ rehearsal လုပ်ကြည့်ကြမယ်เนาะချွေးထွက်များမှာသွေးထွက်နည်းမယ်ဟုတ်ပြီเนาะဟဲ့ဟမ်ချွေးထွက်များမှာသွေးထွက်နည်းငါတို့စစ်သားတိုက်နေမှာမော်ရယ်ရှိုးလျှောက်မှာအော်ဆိုအဖြစ်ပြောတာပေါ့ဟဲ့နေရလဲဟဲ့ဟဲ့နေရလျှောက်ပြလိုက်ခလေးတွေအားလုံးလျှောက်ပြမယ်เนาะပရိသတ်ကိုကြည့်တဲ့မျက်လုံးတွေ move တွေအားလုံး switch နေဖို့လိုတယ်เนาะအားလုံးကြည့်ကြเนาะတမီးတို့အားလုံးကြည့်ကြကားပြက်လို့စိတ်ညစ်ပါလေဆိုတာမှသူတို့ကပျော်နေပါနေကြတာကဲပဲစိတ်ညစ်တယ်ပြေပါဘူးအော်မကြီးကိုရအောင်ပြန်မဟုတ်ရမှာလေခုရာဇယ်လောက်တာကောင်းပါလေဘာကောင်းလာလဲဘာကောင်းလာလဲရှစ်ပတ်ဆက်ပတ်တာရှစ်ပတ်ဆက်ပတ်တာမိုင်းစံဒီညာဒီညာတော့လေဒီမှာအဲ့လိုမဖြစ်ဘူးနော်ပေးပတ်ဝန်းညမှာလေပေါလို့မင်းလို့အမေဒီပုံနဲ့မှာလေစိတ်ရွှေရတဲ့နာတွေအပြည့်ပါလားဆိုတော့ကဲမကုန်းရယ်မကုန်းပြောမှာအကုန်လုံးသိကုန်တော့ကဲပဲပြောတာပြောတာကြောက်တာလေဘာကြောက်တာလေမသားမင်းမင်းဆက်ကောင်းပါသေးလို့ပြောတာဘာကောင်းတာရှစ်ပတ်ဆက်ပိုက်တာအဲ့ဒါလေအကုန်လုံးရှင်းကြောက်ရှင်းကြောက်အားလုံးဒုက္ခရောက်တာရှင်းကြောက်ရှင်းကြောက်ဘာစလို့လို့ခုဗျာဘာစလို့ကျွန်တော်လင်းနဲ့စီစဉ်ပြီးသားဗျာသူတို့ကကားနဲ့လိုက်မယ်ဆိုလို့အခုလို့ဖြစ်တာဘာဆိုင်လို့လဲရှင်ဟဲ့ကျမတို့ဘာလဲရှင်းကားပြက်မှာပဲဟုတ်ပါနေပါဦးရှင်းကားဒီညပြင်းလို့ရောပြင်းမှာလားဟုတ်ပါကျမကလေးတွေပြင်းတာပဲကလေးတို့ဒီညမကောင်းတော့လေမနဲ့မိုးလင်းတာနဲ့မိုင်းဘာမှမဟုတ်နဲ့နော်မိုင်းတို့လေအစင်ပြေတဲ့ကားတစ်စီးနဲ့ကျွန်တော်ငါပလီကိုရောက်ပို့လိုက်မယ်တကယ်လို့ဟိုအရင်ရောက်နေမိုင်းတို့ပြောရမှာလေဟိုကျွန်တော်တို့ဒီမှာအချိုးအချောင်းလို့ရှင်းပြပြီပါနော်ဟိုဖုန်းကလည်းမမိလို့ပါလို့နော်မိုင်းစွန်းဟိုအချိုးအချောင်းလို့ရှင်းပြပြီနော်ကျွန်တော်နဲ့မော်ဒယ်အဖွဲ့အချိန်မီအောင်ကျွန်တော်တို့ပွဲကိုလာခဲ့မယ်လို့ပြောပြီနော်စိတ်ချပါစိတ်ချပါမိုင်းစာမိုင်းစာတူလေးအစင်ပြေတဲ့ကားတစ်စီးပြီးကိုယ်ခေါ်ပါပါနော်ကိုယ်ခေါ်ပါပါနော်မကိုရဲမကိုထားခဲ့ပြီးသွားပါမယ်လားအမေကျေးဇူးတင်ပါတယ်မိုင်းအိုမိုင်းတို့တကယ်လို့မနဲ့သွားမယ်ဆိုရင်လေအာကျွန်တော်လည်းလိုက်ခဲ့မယ်နော်မောင်လေးတို့ပါပါပဲဘယ်လိုသွားရမှာလဲပအောင်ခေါ်သွားမှာပေါ့ဝမ်းသာရကြဗျာကျွန်တော်တို့မောင်တို့မဟုတ်ဟင်ဩရှင်တို့ကတော့နေခဲ့လိုက်တော့ဗျာဩမိုင်းဟိုသူတို့နဲ့မပါဘဲနဲ့တော့ကျွန်တော်လည်းမလိုက်တော့ပါဘူးနော်ဟုတ်တယ်မိုင်းကျွန်တော်တကယ်ချင်းမပိုင်ကျွန်တော်နေခဲ့တော့မယ်အာမောင်လေးမြင်ကြည့်ပါဦးတော်ဘူးလေကဲကိုရောပါရေသဘောပေါက်ပြီမိုင်းနော်သဘောပေါက်ပြီမနဲ့မိုးလေးရင်ကုံလုံးကခေါ်သွားပါတော့ဗျာ yes တော်ပါပြီတော်ပါပြီအစင်းပြေပါပြီမိုင်းဟဲ့ဟုတ်ရှင်တို့ကားပြက်လို့ဒုက္ခရောက်နေကြရတယ်တူလေအဟုတ်ဟုတ်ပါလေဟုတ်ဟုတ်ပါလေရှင်ဒါကျမတည်းရှင်ဗျာဩကားပြက်လို့ခဏလေးနားမယ်နော်မာနော်ဟုတ်ဟုတ်ဟုတ်ကဲ့နားလာတော့နားလို့ရတယ်နော်ဟုတ်ဟုတ်လေးဝီရထားပါဘာလဲတမရှိလို့လားတခုရှိလို့လားတခုရှိလို့လားတမရှိလို့လားမစပိတ်ထားအောင်ဟုတ်ပါတော့မရေဟိုဒီနားမှာလေမကြွမလွတ်ဖြစ်နေတယ်တရေမှာတစ်ခေါက်ရှိတယ်ဟာဒီကနေလေးလေးမလေးတော့တောက်ရရှိလို့လားတောက်တယ်ဟုတ်ပါဘူးဟိုလေးရှိလားငါလည်းရှိပါတယ်ကွာလေးရှိပါတယ်အဲ့တရေမှာတကယ်ရှိအောင်သေးကြရဲ့လားဗျာသေးကြပါတယ်ကျုပ်ကလည်းဒီမှာနေတာကြားလာပြီတရေရှိတာသေးကြတယ်ဒါနဲ့ရှင်တော့ကောင်းပါမှာစားကြတော့ဆိုင်ပါလာလားပါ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 လိုက်ကောင်းပါတခါလည်းပြစ်ချနော်အဲ့တရေမှာစားကြတော့ပါကားပေါ့တက်လိုက်ွားရောအကုန်ချခဲ့မယ်။ဆိုင်ပြောင်းနေတယ်။အကုန်ပြချခဲ့နော်။အကုန်ဒါပြချခဲ့နော်။ညီမလေးညီမလေးလာ။အကုန်ပြချ။အော်ပါရည်ရဲကြာ။ဖတ်ရလား။အကုန်ပြချခဲ့ကြနော်။ဆာလာ။ဆိုင်ပါဆိုင်ပါ။တောင်းပေါ်တောင်းပေါ်မဟုတ်နဲ့အကုန်ပြချတယ်။ဒီနားမှာတရေမရှိဘူး။ကျတော့ရအောင်မမေ့ရလဲအာမေ့ရလဲဒီမှာလည်းပြနေဟေ့ရဟေးတရေမာတဲ့ဘယ်လိုလုပ်ကြမလို့မေ့ရလဲကွာဒီလမ်းကိုတစ်လုံးသွားနေတာဘာတရေမာမှမရှိဘူးမတကားလို့တင်းနေတာနော်အဲ့တရေမာဆိုလဲလာရတရေမာဆွဲလုပ်လိုက်မှာအာကွာကျတော့
ไม่จ้องนะไม่จ้องเนาะจ้องไม่จ้องเนี่ยกูเดียวลงชื่อได้หุบไปฮะตะแยหูมาหูมาไม่เอาหูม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 าขึ้นอะไรบ่โอ้มาพี่บิวอีกเฮ้ยพี่บิวอีกแม่พี่บิวอีกมาตายอีกมาแล้วเจ้าหนูอ่ะเจ้าหนูอ่ะพี่บิวอีกโอ้มาเตยมาเฮ้ยပြစ်တော့လာအာကိုကဒီမှာငပလီရောက်ပြီးတော့ယူမျောလင်းနေတာသွားပါပြီကွာအင်းပြီးတော့အဲ့ဒါဆိုလေဒါပဲမနာလည်းပြီးပေါ့နော်ယူမရှိလဲစစရှိအမပင်မဲ့ကောင်လည်း shining wine လို့ဥမာပင်လေရောက်ပြီးသွားသိလိုက်တော့ဟာကျွီခြေလုံးသူမသေးတော့ဘူးဇဇအတွက်အသက်ရှင်ရမယ်ဟာရှင်းတယ်နော်ဘူးကောင်လည်းပါခြေလုံးမင်းပြောတော့တယောက်ဆိုတယောက်ဘယ်တော့ဆိုဘယ်တော့ဆိုကွာဟုတ်တယ်လေကွာခြေလင်းသူဆိုတဲ့ကောင်ကတယောက်ဆိုတယောက်ဘရော့ဆိုတော့ဒါပေမဲ့အခုငါရဲ့တယောက်ဆိုတယောက်ဆိုတာစစစစလေးဖြစ်သွားတယ်ဟုတ်အချစ်ဆိုတော့အဲ့လောက်အပြောင်းလဲမြန်လို့မရဘူးလေကွာမင်းပြောတော့မင်းအချစ်ကိုတတ်သိပြရင်နေနဲ့ကိုယ့်ကိုတတ်သိမှာစိုးကွာအော်ကြိုကြီးအချစ်တွဲနဲ့ခံစားအသေးလေးကွဲနော်ကိုယ့်ကိုတတ်သိမှာခိုင်ညံ့ညံ့ယောက်ျားရဲ့ထဲမှာခြေလင်းသူဆိုတဲ့ကောင်မပါတော့ဘူးဟာချစ်လုံးသူမင်းငါ့ကိုပြန်လှုပ်သွားတယ်ဟဲ့လားအေးပါမင်းလည်းအဖြေမရသေးပါဘူးငါကြော်ကြီးရဲ့ဇောက်စောင့်ကြည့်လိုက်ပေါ့ကွာဟွန်းညီမလေးဟာညီမလေးဝင်စားတွေပါနဲ့လမ်းလာပြီလားဟမ်အာကိုကြီးတည်ဒီဟိုနှကောင်ထဲကဘယ်ကောင်အန်းလိုက်တာလဲအန်းတော့မဟုတ်ပါဘူးကိုကြီးကကိုပတ်ဆက်နဲ့ကိုဝယ်ဝက်လားအော်မနေ့မှပတ်ဆက်မှမရှိဘူးဘယ်ကပတ်ဆက်နဲ့ဝယ်ဝက်တာဟိုလေကိုကြီးဆွဲချုပ်လေးယူထောင်းလိုက်ပြီကောင်းတာမို့
ซิงโอ้อ๋อมึงลาบ่ครับเนี่ยอ๋อมึงลาบ่ครับเนี่ยเดี๋ยวดีขอได้มาเนี่ยยาบ่อ๋อฮอดก็ก็อ๋อมึงลาบ่ครับเนี่ยเดี๋ยวดีขอได้มาเนี่ยยาบ่อ๋อฮอดก็ก็อ๋อมึงลาบ่ครับเนี่ยเดี๋ยวดีขอได้มาเนี่ยยาบ่อ๋อฮอดก็ก็อ๋อมึงลาบ่ครับเนี่ยเดี๋ยวดีขอได้มาเนี่ยยาบ่อ๋อฮอดก็ก็อ๋อมึงลาบ่ครับเนี่ยเดี๋ยวดีขอได้มาเนี่ยยาบ่อ๋อฮอดก็ก็อ๋อมึงลาบ่ครับเนี่ยเดี๋ยวดีข
ဘူးရလေလုပ်ငန်းကိစ္စပြောမှာမို့ဟုတ်ဟုတ်အဲ့ဒါဆိုလည်းပြောရမှာပေါ့ဗျဟုတ်ကဲ့အခုကျွန်တော်တို့ဟိုတယ်မှာ show ရှောင်းမဲ့အစီအစဉ်ဟုတ်ကဲ့ဖြတ်လိုက်ဝမ်းသာတက်ဟဲ့မလုပ်မလုပ်ဟို show ရှောင်းမဲ့အစီအစဉ်ဖြတ်လိုက်ပြီလို့ဟာမလုပ်ပါဘူးဟာလို့မလုပ်ပါဘူးလေဟုတ်မဟုတ်ဘူးလို့မရဘူးလေဟိုကျွန်တော်ကဒီမှာဟိုတယ်မှာစီစဉ်ရခင်ဗျကြောက်စီဖုန်းလည်းမဆက်ဘူးအကြောင်းလည်းမကြောက်ဘူးကျောင်းကဘသူ့ကိုဆက်သွယ်လို့ဆက်သွယ်ရမှလည်းမသိဘူးအဲ့တော့ကျွန်တော်ဟိုတယ်အစီအစဉ်တော့ကျွန်တော်အပြတ်မခံနိုင်ဘူးအဲ့တော့ဟိုတယ်မှာလာတဲ့တဲ့ဧည့်သည်တွေတဲ့ကဝါသနာရှင်တို့စုပြီးတော့ပဲကျွန်တော်အဆိုးပြိုင်ပွဲလေးစီစဉ်ပေးလိုက်တယ်ဟာမဟုတ်ဘူးလေကျွန်တော်မှဒိုင်နီရောဟိုပြိုင်မြက်ကလေးတွေပါကျွန်တော်အားလုံးခေါ်လာပြီလေအဲ့ဒါခင်ဗျားပိုင်လေကျွန်တော်လည်းမဆိုင်တော့ဘူးကျွန်တော်ပြောပြီးသားကျွန်တော်မဆက်သွယ်ဘူးเนาะအကြောင်းမကြောက်ဘူးဖုန်းမဆက်ဘူးကျွန်တော်ဘာလို့ရောဟုတ်ဘူးဟုတ်ကိုရဲ့ဟိုကျွန်တော်တော်နေရောက်လာလေတော်နေရောက်နေလေဆိုတော့ဟိုကားဘိန်းပေါက်တယ်ဗျပြတ်တယ်ဗျာနောက်တစ်ခုကျွန်တော်ဖုန်းလိုက်မမိဘူးလေကျွန်တော်အကြောင်းကျွန်တော်ရှေ့ပြေးဖို့ကျွန်တော်လွတ်လိုက်တယ်လေအခုကြီးလွတ်လိုက်တယ်အချိုးချောင်းလေးပြောဖို့အတွက်ကျွန်တော်လွတ်လိုက်တယ်လေအေးခမားအဖွဲတွေကရောက်တယ်ဆိုမှအခန်းထဲဝင်အဝတ်စားလဲနော်ကျုံးမဲ့ကိုပျော်ပါထွက်သွားကြကျုပ်ဘာအကြောင်းမှမကြားပါဘူးအကျုပ်လောလောဟုတ်တော့အကူဘာတော့ရက်စက်နေလူတွေဗျာကျွန်တော်အဲ့လိုနေပြမှာဆိုလို့ကျွန်တော်အခုကြီးဟိုအချိုးချောင်းပြောဖို့တည်းကျွန်တော်ရှေ့ပြေးလွတ်လိုက်တာသူတို့အဲ့ဒါခမားစီစဉ်မှုညံ့လို့ခမားဖြစ်ရတဲ့ကိစ္စကျွန်တော်လည်းမဆိုင်တော့ဘူးနော်ခမားကိုကျွန်တော်ဆင်ရပေးစင်းတော့ပေးထားပြီးပြီအဲ့ဆင်ရလဲကျွန်တော်အရှုံးခံနော်ခင်ဗျအကြောင်းမကြားကျွန်တော်ဘေဘုတ်ထောင်ရာရှိရကြောင်ညာလက်ရတဲ့ရှိတယ်အခုကျုပ်ဘာမှမလုပ်ပါဘူးကျုပ်တော့ဟိုတယ်အစီအစဉ်တော့အပြတ်မခံနိုင်ဘူးအဲ့တော့ကျုပ်လုပ်ကြာကြည့်တာလုပ်လိုက်ပြီခင်ဗျဘက်ကလည်းခင်ဗျလုပ်ကြာကြည့်တာဆက်လုပ်အော်မဟုတ်ဘူးလေအခုပြေးတဲ့ဆင်ရနည်းနည်းလေးကျွန်တော်ပတ်စံနေအများကြီးသုံးလားလေကျွန်တော်လမ်းမှာအခုရဟိုစားစီတွေရှိတယ်ကိုညာစီတွေအများကြီးပဲလေနောက်ကားကားထားတဲ့ဟာအစီအစဉ်တွေရှိတယ်လေကျွန်တော်အများကြီးသုံးလားလေကျွန်တော်ခင်ဗျအဲ့လိုပြောလို့မရဘူးကျွန်တော်လုပ်ငန်းကြီးလုပ်တာအလုပ်ကိုတိကျတယ်အချိန်တိကျခင်ဗျအခုလိုလွဲသွားရင်ကျွန်တော်တို့ဘက်ကအများကြီးနင့်လာအဲ့တော့ဗျာဟိုခမရဘောအတွက်တင်ကားစားအစ်စ်တစ်ခုရတယ်လို့ပဲမှတ်လိုက်ကြံတဲ့ကိစ္စခမရဆက်ရှင်းတော့နော်ကျွန်တော်လည်းအလုပ်လေးတွေရှိလို့သွားလုပ်လိုက်ဟိုအဲ့လိုလုပ်လို့မရဘူးလေကိုကြီးအခုမဟုတ်လေအခုအဲ့လိုလုပ်လို့မရဘူးလေဗျာအော်ဒီဘွဲပြီးအကျွေးတွေဆက်မဲ့ဆိုပြီးတော့ပြောတာကဒုက္ခတွေတော့များပါပြီဟိုဟဲ့ပတ်စံရှင်းပတ်စံရှင်းတော့ဩရှင်းမယ်ဟာအခုရှင်းလေဗျာခင်ဗျာဒါပေမဲ့ရောက်လို့ရှင်ပြဿနာရှင်းမယ်လို့ပြောထားတာလေအော်ရှင်းမယ်လေအေးလေရှင်းလေကဲခွေးတကူလုံးလည်းညစ်ပတ်နေပြီဗျာရေလည်းရမ်းချိုးနေပြီကျွန်တော်တို့လည်းနေဖို့အခါစီစီပေးပါဦးဩညီလေးအကူတော့ဘယ်ခန်းနေရမှမသိဘူးခဏလေးခဏလေးအကူစီစီပေးမယ်ငန်းကြီးတို့တည်းခဏလေးခဏလေးဟဲ့အောင်ရေငါတို့ကနေဖို့ကအရေးမကြီးကောင်းပါအဲ့လိုရတယ်အထက်ကရေးကြီးတာဒါပဲအခုရှင်းလေဗျာပြဿနာရှင်းမယ်လို့ရှင်းတော့အခုရှင်းလေဗျာရှင်းမယ်လို့ရှင်းလေရှင်းမယ်လို့ဟာကြားတာဗျာကဲအခုရှင်းဗျာရှင်းပါမယ်လို့ညီလေးလမ်းလိုက်လားညီလေးอ่ะဟာကျွန်တော်အမြင်ဒီလိုနေတဲ့တလေကိုကြိုက်တယ်ကွာငါမေးပုံစံအရင်ကြိုက်တာကွာညီလေးငါညီမနဲ့မင်းနဲ့အဆင်ပြေပါ යි လားအာမပြည့်စုံပါဘူးကွာအကိုကြီးညီမကလေဟိုကောင်းဘက်ကိုအားပါနေရဲ့အကိုကြီးอ่ะဘာဟိုကောင်းဘက်ကိုအားတာနေဟဲ့လားဟုတ်တယ်ဒီမှာငါညီမလိုလူမျိုးနဲ့ဟိုက်ချက်တစည်းလောက်ပိုင်တဲ့လူမျိုးနဲ့မပေးစားနိုင်ဘူးမင်းလိုခြံကြီးတက်ကြီးနဲ့နေတဲ့လူမျိုးလဲမှာငါပေးစားမှာဒါဗောအကိုကြီးဒါမှအကိုကြီးညမနောင်ကြီးအတွက်စိတ်အေးရမှာလေငါလည်းအဲ့လိုမျိုးစီစဉ်နေတာနော်ဟမ်ဟုတ်လေကိုကြီးကိုကြီးကကျွန်တော်ရွယ်ပြောမိနေလေအကိုကြီးကလည်းကိုညမကိုနည်းနည်း push လုပ်အောင်မှာဗောငါညမကိုငါပြန်တွန်းရမလားအင်းဗောဟာဟုတ်ကိုကြီးကျွန်တော်ပဲပါအောင်အကိုကြီးကနည်းနည်းတွန်းအားပေးလို့ပြောတာအော်ဟုတ်ပြီဟုတ်ပြီစဉ်းစားပြီးမစဉ်းစားပြီးခဏလေးစဉ်းစားပြီးမယ်
Ah, hobi. Mereka aku tinggal di sini lah. Tinggal di sini. Baru sini apa? Oh, yang kau yau dah ni, mana ngan zaman ni, mana sampai mana wah? Ha, tinggal lagi lah. Oh, tinggal aku. Mereka ni, oh, ngah, mereka ni tinggal di sini dah ni. Nyamari ni, kau ini macam mana? Nyamari tu, jual baju biru apa ni wah? Mereka. Tu apa yang usung ya? Wow, yau. ฮ่าเฮ้ยบ่งาย่าเอาลงไปไม่รู้เปล่าป่ะกัวบ่รู้ดิเหรอตัวเต็งต้องเลยเปลี่ยนซะมั้ยส่วนเอาลูกอ๋ออะไรเราไม่รู้เนี่ยงารู้หมอนมามาเปลี่ยนซะเสียเต็งต้องเลยไม่ใช่ล่ะฮะไม่ใช่เป็นบ่าวล่ะจีนี่ดิอ๋อเมียเนี่ยงาจะมาเดี๋ยวลงไปท่าเลยดิกัวบาพี่โตเต็งต้องเลยไม่ได้อูล่ะอ่าเดี๋ยวเมียจะซึ้งซ้าแล้วเอ้ยซึ้งซ้าซึ้งซ้าใจซึ้งซ้าหาอยู่เนี่ยเลย ย่าก็รู้ไรต้องเสียหรอมีอะไรเนี่ยแต่เสียกว่าดูรูปเนี่ยตะขาเนี่ยเปล่าเลยแต่เสียส่วนเล็กขนาดไหนจะมาอย่างไรนี่เลี้ยงกูจะจับไปไหมป้าอ๋อนั่นเสียนี่แต่เสียจะสังห์จับไปไหมเปล่าเราบ้านนี่เลยเส้นไปไรสังห์เอ้ยสังห์สังห์ส่วนนู้นเส้นสาวไหมเนี่ยแต่เสียส่วนนู้นเจ็ดเท่ายอดดาวไปกว่า จีนเนี่ยเจ็ดเท่ายอดดาวไปกว่าชิวกว่าช้ากว่าจะเสียเนาะจะเสียตีใจเนาะรีลี่รีลี่ไม่เสียเลยอ๋อเอ็งเลยตีใจเดี๋ยวเราบอกว่ารีลี่รีลี่ขันยาวจะเสียด้วยไหมโฮเนียซัสพาวเวนเนี่ยจริงอ่ะจะโน้ซ้ายตาลิวปากกายมีอะไรดีเอ้ยเสียนะฉันว่าเสียตั้งเงินเช่นเท่นี้อ่ะใช่ อะไรอยากดีเลยไม่ใช่ป่ะเนาะจนเราภาษาเอ๋ยเผาหมาเลยอุติชามันจีเก๋ว่าภาษาเอ๋ยตาลิวดาจนเราเชื่อเนี่ยมันยังไม่กันยินอะไรพี่รู้กันยินเสร็จแล้วเนี่ยไม่รู้ว่ามันยังไงเนี่ยจนเราใกล้ไม่ได้เนาะอะไรแบบนี้เลยลูกจนเราก็จนเราพยายามต้องจะจีเก๋ดอจนเราเลยสาวเชื่อเนี่ยสุดาวจนเราตีเลยยังไงซะ ฉันนี่ไงลูกพี่ยาวฉันเนี่ยจะมาเนี่ยก้าวออกมาเป็นสงฆ์จ้าเลยแต่แกจะเอาเส้นจ้าเลยจะมาป้ามาเลยไม่ตียาวเอาเถอะบ้านจ้าฉันรู้ว่าเราจะคุยทับอยู่ด้วยกันแค่สิบวันเดียวแต่แกรู้ดิฉันเอาหอยงับลิวด่าเลยสุดาฉันเอาเสียงยิ่งจ้าฉันเอาเสียงยิ่งสั่นเต็มเครื่องเลยก็ ชิคกูตัดทิพย์อะไรนี่เนี่ยกูตัดทิพย์ไม่สุดฉันหอริงกับพี่อยู่ด้านเดียวอ่ะชิคกูตัดทิพย์อะไรบ่เขาบอกอะไรซะแต่เมื่อสายนี่นาลิวมีอะไรอะไรจีบอ่ะฉันก็กูตัดทิพย์จริงๆสิดิโอ้ยรู้จักตัวอะไรซะซาดากูเอชิคกูยิ้มไปเมื่อสุดอ่ะไอ้ที่เราอยากกูกูจะเกี่ยวดูพี่ไรตัวมาว่าซะ ใช่กูจะเจอกูแล้วกันดีกว่ากูนู่นนี่เอาดาวมาไหมเนาะคนเนี้ยซาดาวที่อ่ะใช่เนาะใช่ตั้งไงจะมาหอบกูเนาะโอ้โหกูที่อ่ะกูเลยแล้วยูเลี้ยมาสีตู้อยู่ไอ้ยูเลี้ยมกูปุ๊กเข็ดดีพี่ยูเลยใช่เอาไปเลี้ยวพงนาตะบะกูเนี่ยเลี้ยมาตั้งจีเลย เปล่ามันหลังจิ๋วโสอ๋ออ๋อไม่ให้ไม่จิ๋วอู้แล้วจะเสียเราเลยเว้ยตีฉันได้ไม่มีอ่ะบ่เน้นๆเลยไม่มีอะไรอ่ะเนาะเนาะท้าว่ารอหลังจิ๋วบีบีโสมารอเส้นเชก็เลิกกันมาบ่อ๋อซะซะกูจะเลิกกันเนี่ยบ่ล่ะอ๋อเปล่าเลยด่าซะเอ้เปล่าเลยด่าอ่ะมะม่าอ่ะฮะมะม่า โอเคอันนี้ขันได้มาเว้ยมาขันได้มาเว้ยไอ้ยีแล้วมากูไปมาเลยมาตัวมาขันได้มาเว้ยใส่ชามามาพี่สิริด้วยกันเลยตาวันอยู่เลยกูนี่มากว่ามาตีเลยมาป่วยอะไรพี่มามาเหรอป่วยพี่บีดาเนี่ยอารมณ์พี่บีดาเนี่ยยันเนี่ยเปล่าอะไรที่จะให้พงษ์ใส่ไหมลิมา Thank you.
มาอีอาจารย์จะรอกวนมีมาอีอาจารย์จะรอกวนมีมากวนน่ะเลยพอจะรีเซพชั่นอ่ะอะคันถ่ายล่ะရှင်းไปดิอะคันถ่ายရှင်းอ่ะมันเอาแล้วมาพูดเลยปั๊วซี่เซนสุกรอไปเอาเฮ้นี่นี่รอบักกูงารู้ยอไปผัดตัวไปฮะฮะบ่งั้นเลยเนี่ยนี่จ่ะมาบ่รู้ยอไปผัดตัวเนาะน้าเหลี่ยงชิ้นไม่บ่าน่ะดีกว่ามาอีหมอรู้ป่ะอะกูเลยหมอเรชูยอ่ะเลยไม่ลุกผิดกูเด้ เฮ้ยกูรู้ว่ากูจะเอามึงจ้าอ่ะเด้อ๋อนี่เลยรอบักอะคันง่าดิชิ้นอ่ะมาสรุปงารู้ปลิบไปแล้วเล็ดตัวไปฮะอะกูเลยคลีนดิอะคันง่าดิชิ้นอ่ะมาสรุปงามากระบาดิเป็ดไปตองแจ้งดิไปมาอีรู้ป่าวตะกะบ่เว้ยงารู้นำแม่อยู่เนาะเสร็จตัวอยู่ครับๆๆดิเลือดป่ะล่ะใช่ดิเลือดบ่เลยอะคันง่าดิโหเลยมาได้ใส่ชิ้นเลยจ้ะบ่รู้บ่รู้อ๋อบ่เลย กงเสียอำลาตัวไล่ล่ะเลยกงตัดไปแล้วกงเสียอ่ะกงใส่เนี่ยยาพี่ใส่เสียบ่กองไล่ตาเฮ้แล้วไปรีตั้วแม่ซะเนซะได้ซะนั่นอ่ะเนจักบ่รู้เลยตัวแล้วทอกกันเนี่ยลิตัวจักบ่รู้ล่ะเฮ้เนี่ยขี้ตั้วแม่ซะโหลงาทอกกันไปอ่ะลิอ๋อเนทอกกันโหลงาไล่ตาลิเฮ้เนจักงาไม่ใส่หูเนจักแกตั้วซะบ่ดอมันใส่เนี่ยจ้าเลยใส่เนี่ยมันนี่ในไอ้ซะแลไม้ซ่าอ่ะโอเคบ่ใส่โหลเลยอะมะลิไม้เว้ตัวโหเอ็งคอยขี้
တယ်ပေါ့ဟုတ်တယ်ဟုတ်တယ်ကဲပါငါပဲစိုက်ရှင်းလိုက်ပါတော့ဖြစ်သေးပါဘူးမောင်ဖုန်းဆက်ပြီးပတ်စံနေမှာမှဖြစ်တော့မယ်အမလေးမောင်ရှိပဲဖုန်းဆက်ဆက်ကြောက်ရှိပဲဖုန်းဆက်ဆက်သူရတော့ကွန်မရှင်ရရင်ပြီးရောဘိုင်နေတယ်အထေးထေးရနာထေးရပေါ့စီရောဟဲ့ဘာမှလည်းမရှိတော့ဟမ်မရှိတော့ဟာမာကြီးစမ်းတော့ကတော့လုံးချလိုက်ပြန်ပြီသူများရင်တော်အောင်လို့အဲ့ကိုမာကြီးတော့တွေ့မယ်တွေ့မယ်မာကြီးစမ်းတော့တွေ့မယ်တကယ်ပဲမာကြီးဒါပဲသားမလို့လည်းပြောလိုက်ရန်ကုန်ပြက်မယ်လေရန်ကုန်ဘယ်လိုပြင်လို့ပြက်မှာအိုးပွဲရမလို့ဖြစ်တော့ဘူးတဲ့ဟာကိုလည်းဘာမှလည်းမသိလိုက်ရဘူးရောအင်းလေအဲ့ဒါပြောချင်လို့မကုန်းစီအခုပဲလာနေတာအဲ့ဆိုပွဲဒီမှာဘာမှမလို့ဖြစ်တော့ဘူးမလို့ဖြစ်တော့အေးပေါ့လေဘယ်တက်နိုင်မှမလဲပွဲမဖြစ်တော့ဘူးဆိုတော့လေပြန်ရုံမရှိတော့တာပေါ့ဟေးဒါပေမဲ့ကိုရဲ့ပစ္စည်းတော့လှုပ်လိုက်တော့လှုပ်လိုက်တော့လှုပ်လိုက်တော့ဘာပစ္စည်းတွေလဲอ๋อဒီပွဲအတွက်စပွန်ဆာပေးမယ်ဂွန်းတောင်းယူထားတဲ့ပစ္စည်းတွေဘောဘာကြီးရဲ့မာကြီးဖွက်တာကတော့တည်ရနော်ပေးလိုက်တော့ပေးလိုက်တော့ပေးလိုက်တော့ဖွက်ဘူးဘာကြီးလားလို့အတီပေါက်နေတယ်ဒါကြီးရပါကြီးလေဒါကြီးရပါကြီးလေကျမဝယ်စားတွေပေါ့အဲ့ဒီဝယ်စားထဲမှာရောတာတာပါတယ်လေတည်ရနော်မာကြီးနော်ကဲမယုံဖွင့်ကြည့်လိုက်တော့မယုံဖွင့်ကြည့်လိုက်တော့တကယ်နော်တကယ်ပြောတာမာကြီးရတယ်ဩငါမာကြီးเจ้าကတည်နေတာပါဒီမှာကြည့်ကြည့်လိုက်ဒီမှာချူလာโอ้ဒီထဲမှာမရှိဘူးဆိုတော့လေဟာမိုင်းဒီထဲမှာလည်းမရှိဘူးအင်းလင်ဒီထဲမှာမရှိဘူးဆိုရင်ဒီထဲမှာဗောမိုင်းရတယ်တကယ်ပဲသိလားဒီရတဲ့ကိုကြည့်လိုက်ပြီးနေပြီဒီမှာကြည့်လိုက်မိုင်းရလေရမ်းတော့အရန်ဟဲ့ဒီတမလည်းမရှိဘူးတီဗီဒီတဲမှာဖောင်းနေတာဘာလဲလဲအာဒီတဲမှာမလုံဖွဲ့လို့ရမှာလဲမကွင်းရဲ့တကယ်ပဲဟမ်အဲ့ဆိုဒီတဲမှာလည်းမရှိဘူးဒီတဲမှာလည်းမရှိဘူးဒီတဲမှာလည်းမရှိဘူးဆိုတော့တခြားနေရာမှာဖွက်တာမဟုတ်ပါဘူးတခြားနေရာမှာဖွက်တာမလို့မာယူလာပစ္စည်းတွေပြေးပါပြန်ပေးပါသူများကိုပြန်ပေးပါအဲဒီမှာစိတ်ညစ်နေရတဲ့ခြားတယ်ရှင်းရလဲတမျိုးရှင်းပစ္စည်းတွေကျွန်မမဖွက်ဘူးသွားပြီမိုင်းမိုင်းအာမမိုင်းမဖွက်ဘူးဆိုရင်အပစ္စည်းတွေဟာအပစ္စည်းတွေဟာဘယ်ဝါလဲအပစ္စည်းတွေမရှိတော့မရဘူးတော့မိုင်းအပစ္စည်းတွေမရှိတော့မရဘူးမရဘူးအပစ္စည်းတွေကဘာမှမရှိကျွန်မမရဘူးမယောမယောမယောအပြည့်စီလည်းမရှိမယောလောက်ကြပါ
蚂蚁是宝贝，蚂蚁是宝贝，蚂蚁呢？蚂蚁啊，蚂蚁，蚂蚁，蚂蚁！猪猪山山啥地方？那吧啦？啊，黑狗叫伊，没带路钱嘛嘞，输嘞啥啥物？我苦逼多的，哈，叫伊。没有我这在龙兄的怎么样？地里块多，那又来比，吃龙都，哈！别麻烦，别麻烦，别麻烦没路，慢的不会是人的，你不会要花的，路飘的，花的嘛啦，花的嘛啦飘，哈哈哈哈，慢的不，慢不，慢飞舞怎么飞舞呢？现在你不啊没有你的路，蚂蚁山，蚂蚁山，蚂蚁山住多少地的？你哪么破大了？蚂蚁山你哪么破大了？俺下不，俺下不，俺下不。妈妈拉倒嘛你，没钱没养不了龙，俺不老松松话说，你对么了？哎吧哥，俺也开开的，没有表表比比哥。他开开心没碰上你。碰我们没的啊，没啊嘞！我现在没有工资了，老黑啊！你俺还领着那表呢？没办法，哎，没表表你嘞，没人你妈嘞啊！没个利息么好费，快再表变他嘞，没人你利息了，我怕了老黑。表嘛，哦，多大一百块？张文买了一块。我听完了。快点！把你都过来，喂！阿妈，那表都表嘞。你来吧，你来，你来，都来你来。那没有吧嘞？鸭子。哈哈，那没过。鸭子，我们要照顾，那不就啥啥都进来进来了。表，那我就决定。哦，就决定变杯。好的，家里的啥啥进来够玩。哈，怎么样？对吧？哎，谁的呀？你就我讲，金龙都是，没有那个天塌了，就。他们打不了我，打不完。不要啥？啥？过节了咯？吃大包鬼，吃了来过老苦呀来了。吃得嘞。哟，今天啥？哥。啥我吃呀？吃大包啥耶？啥我吃了弄来呢？哥苦了苦呀，包啥耶？姑嫂，我都亲你外皮皮，咱把外皮给撇开，快不断了，差不断了。快到这了，咋耶？咋哩？我烟不吃的，嗯？咱们没用的哦。嗯？我哩，没改。改，没有没好，我讲改。
家带。带带，七个带。那是我，先的。你摘的鱼嘛，摘的轮你不做。没做的吧，别瓜。哦，在，今年伢来啦，姑嘛对表俺等伢啦。咋？咋嘞？姑阿娘，姑姐啊，姑舅呢？哎妈，舅妈。家忙不要紧的，再买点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 。